ကတဒိဋ္ဌိဥစေရာဒိဋ္ဌိသဗ္ဗရာဒိဋ္ဌိဆိုတာကဘဝမြဲတယ်ဘဝဖြစ်တယ်ဥစေရာဒိဋ္ဌိကဘဝပြတ်တယ်မိမိတို့ယူထားတဲ့အယူဝါဒတပါးသောပုဂ္ဂိုလ်တွေယူထားတဲ့အယူဝါဒဒါကိုပြန်ပြီးတော့စဉ်းစားကြည့်ကိုယ်ယူကအရင်တော့ဘာယူလဲကိုယ်ယူကိုပြစေစေရင်သတ္တရာဒိဋ္ဌိအာဒီသတ္တရာဝါရဘာလို့လဲကံကံရဲ့ကျုပ်ယုံကြည်တယ်ဆိုပြီးတော့ကာမတရတာတမာဒိဋ္ဌိညာအယလွန်ခဲ့သောအတိတ်ဘဝကကုသိုလ်ကောင်းမှုပြုရလို့အခုကုသိုလ်ရဲ့အကျိုးတရားတွေခံစားရကိုယ်ကကြည့်တာလူရောကိုယ်ကကြည့်တာငါပေါ့ဒီလိုအကျိုးတရားခံကြတာလူတို့အကျိုးတရားခံကြတာငါပေါ့ဒီယူဝါဒရှိလားမရှိလားတဲ့ဒီဘက်ကသိပြန်လဲပဲဒိဋ္ဌိတဲ့ကုသိုလ်ကနာဘဝဒုက္ခရအောင်မဲ့ဒိဋ္ဌိဆန်ရအောင်ဒိဋ္ဌိတဲ့အကုသိုလ်နာဘဝဒုက္ခရအောင်ဟုတ်လားမှန်ပါရဲ့ဗျာဒါကံတန်းရဲ့ကျိုးယုံကြည်မှုနဲ့နေကြတဲ့ဘုရားဝါဒဗမာလူကြီးရှင်တွေတတ္တရာဝါဒတတ္တရာဒိဋ္ဌိအယူနဲ့နေကြတယ်ဟုတ်လားမဟုတ်လားပြန်လဲစဉ်းစားကြည့်ဒါတတ္တရာဝါဒတတ္တရာဒိဋ္ဌိအယူတဲ့ဒီအယူကြီးမဖြူစင်မြန်တော့မတန်ရှင်းမြန်တော့ဘာတရားယူလဲကြိုးစားကြိုးစားတဲ့လေအာထုအာထုဘယ်လိုလဲလှုပ်လှုပ်ဓမ္မတဖို့ရလို့မဖြစ်နိုင်ဘူးတဲ့ဟုတ်ကဲ့မှန်ပါရဲ့ဆရာ။ဘာကြီးလို့ခေါ်ရ?သတ္တရာဒိဋ္ဌိအယူယူလို့ပါ။အေးသတ္တရာဒိဋ္ဌိအယူယူတာလို့မဲ့ကိုမရအောင်တားကြည့်တဲ့အန္တရာယ်၅ပါးတဲ့တပါးအပေါင်းနော်။ဒိဋ္ဌိကြည့်နေတာလို့ခေါ်တယ်။ဒီတော့ကြက်ကြက်စဉ်းစားပါ။ဒီအယူမှမဖြူစင်မဲနဲ့ပုဂ္ဂလတ္တအတ္တဇီဝဆိုတဲ့အယူဝါဒမှမဖြူစင်မဲနဲ့ဘယ်လိုကျိုးစားအထုတ်ဓာရီလုတ်တော်လဲပဲသမက်တဖို့ရဖို့ဆိုအလွန်ခင်းရင်လေဆိုတာခင်းနေလည်းပြပြသားသားကိုယ်ကိုယ်နဲ့နားလေထားဒါရဲ့သမက်တဖို့လေးပြပါအရင်လို့ရ၎င်းဒိဋ္ဌိအရင်ဖြစ်ဒိဋ္ဌိအရင်သဒိဋ္ဌိအရင်ခွာဒိဋ္ဌိအရင်ရှင်းဟုတ်လားမှန်ပါရဲ့ဆရာဒါကြောင့်ဘဝမြဲတယ်လို့သုံးသပ်ပြောသလိုအတိတ်နာကပြစ်ဆုံးပါဘဝသုံးပါကာလသုံးပါငါပြည့်ရင်ငါဆံရမယ်ငါပြည့်ရင်ငါခံရကုသအကုသကမပါဒီဘဝလည်းငါထပြည့်လို့ရှိရင်နောက်ဘဝငါခံရအောင်မယ်ငါဆံရအောင်မယ်လောကတော့အတိတ်ဘဝငါကုသပြုလို့ယခုကုသရဲ့အကျိုးငါခံစားရလောကရဲ့အတိတ်ဘဝအကုသကငါလုပ်လာကြလို့ယခုဘဝအကုသရဲ့အကျိုးစေငါခံစားရလာရမအနာကလည်းဒီတိုင်းသွားအဲဒီလိုယုံကြည်မှုထားတဲ့အယူဝါဒဒီသတ္တရာဒိဋ္ဌိသတ္တရာဝါရအဲသတ္တရာစွန်းနဲ့လွတ်ဖို့အလုံးခေးနေဒါရဲ့ဒီအယူကိုသတ္တရာဝါရသတ္တရာဒိဋ္ဌိအယူပဲမကောင်းပါလားလို့ဒီအယူစွန့်ရဆိုစွန့်စွန့်ရတော့ဘဝပြတ်တယ်ဆိုတော့အုတ်စေတာဒိဋ္ဌိပဲရောက်ပြန်နော်မှန်ပါရဲ့ဆရာဘဝပြတ်သွားပြီနောက်လာရတာအနာကကျိုးတရားလို့ပြောဖို့မနေနဲ့မရှိဘူးဒီဘဝလည်းအကြောင်းတရားလို့ဆရာမရှိဘူး။ဘဝလည်းအကျိုးတရားလို့ပြောလို့ဆရာမရှိ။ဘာကြီးလို့ဘဝမှာမရှိရှိပဲအခုဘဝဖြစ်လာအခုဘဝပြည့်အခုဘဝကုန်ဆုံးဒီဆုံးလောင်တုံနောက်ဆုံးကျော်ကြမရှိ။အဲ့ဒါဒီဆုံးလောင်တုံဆိုတဲ့ဝါရအုတ်စီရာဝါရခေါ်ဒါတော့ကံကံရဲ့အကျိုးယုံကြည်တဲ့ပုဂ္ဂိုလ်များမှာဒီအုတ်စီရာဝါရတော့ငကူရဲ့မရှိဘူး။အကျေတမ်းရှိတဲ့ပုဂ္ဂိုလ်များကြာကြတော့လေရှိကြတဲ့ဥစ္စရာဒိဋ္ဌိဥစ္စရာဝါဒဒါကြောင့်အဲ့ဒီအယူသဘာမဖြူစင်လို့ရှိရင်ဖြင့်ဒီတရားကိုကြိုးစားကြိုးစားအားထုတ်အားထုတ်ဘယ်လိုလဲပြင့်ပြင့်ဘယ်လိုလဲလုံလုံတဲ့တမက်တဖို့မရနိုင်ဘူးတဲ့ဒါကြီးလို့မဲ့မရအောင်တားထားတဲ့မက်ကံတယ်ဆိုတော့ဒိဋ္ဌိကိလေသာထင်ရှားရှိနေတယ်ဒါကြောင့်အဖာဘုရားကိုယ်ကလကောင်းသတ္တရာဒိဋ္ဌိဥစ္စရာဒိဋ္ဌိဒီတို့အယူနှစ်ပါးမှမလားမကရအောင်မိစီမပฏิပတ်အကျင့်မြတ်ဖြစ်ကျိုးစားပွားများအထုအလုံးလုံးမှမေညာဖူညာနိဗ္ဗာန်ချမ်းသာရောက်နိုင်လေ
ဟုတ်လားမှန်ပါရဲ့ဆရာဒီတော့ဒီလိုအတိတ်နာရပစ္စုပန်ဆိုတဲ့လူဝနာဘဝဗြဟ္မဘဝခွေးဝဲကျဲ့ဆဲ့ဆိုတဲ့ပုဂ္ဂလတ္တအတ္တဇူဝဆိုတဲ့အတုံးအလုံးဘဝဒီဥတော်အနေအားဖြင့်ဒီဒိဋ္ဌိလက်ပါလို့အောင်ရှောင်ရှားပြသမှာဆိုတော့ဘယ်နဲ့ဒီမှာလွတ်မှာမဟုတ်ရှောင်ရှားလို့လည်းဖြေကောင်းတာမဟုတ်ဘူးတဲ့ဒါကြောင့်မြတ်စွာဘုရားကိုရမြတ်ကဒီဒီထရဲတမဝကြအောင်ဖြာပြီးပြတယ်လိုက်တဲ့အရာမနေ့ကလားတတရာအစွန်နဲ့ဥစ္စရာအစွန်လွတ်ဆောင်ကွင်းတယ်ဆိုတဲ့သဘောလေးပြဟုတ်လားဒါကြောင့်ပြေပြာပြန်ကြည့်လို့ရှိရင်မိမိတို့ဒီတန်ត្រာအစခဏိကြခဏိတန်ត្រာအစနိဗ္ဗာန်ကြအောင်ရုပ်ရှင်နာရှင်ခန္ဓာအစဉ်ဒီဝိထိအစဉ်အပြည့်သွားဝိထိအစဉ်အပြည့်သွားပြီးတော့ဝိထိစိတ်ဖြစ်လိုက်ဘဝစိတ်ဖြစ်လိုက်ဝိတ္တိစိတ်ဖြစ်လိုက်ဘဝစိတ်ဖြစ်လိုက်အိုးသံဃာကြတဲ့ဒီလိုပဲလာခဲ့ပေယာနိလေဝိတ္တိစိတ်ဖြစ်တာဒါဝိတ္တိတော့မရဏာတဏ္ဍဝိတ္တိခေါ်ပေယာနိနောက်ဆုံးဖြစ်တဲ့ဝိတ္တိကမရဏာတဏ္ဍဝိတ္တိစိတ်ဟုတ်လားမှန်ပါရဲ့ကြာအဲဒီမရဏာတဏ္ဍဝိတ္တိစိတ်လည်းပဲထိုဝိတ္တိလည်းပဲစိတ်လုံးရေးလေးသုတိစိတ်ရဲ့နောက်ဆုံးကနေအဲ့ဒီသီတိစိတ်သုံးလေးဟာဥဒ္ဒထီတယ်လို့ခဏရသုံးချက်ရှိတော့ပြက်ပြက်ပြီးတော့ဒါဖြစ်တယ်ဆိုတော့ကိုယ်ကဘဝတည်းသွားပြီးတော့ပဋိပ္ပရိဝိထိကိုတခါကြာတယ်เนาะမှန်ပါရဲ့ဗျာအဲ့ဒါဝိထိစိတ်တွေနဲ့သွားအခုပြတဲ့ပုံစံလေးဦးကြမှတ်တာအတိတဝေငါစဒုတိယတရားဝင်ကြအောင်စိတ်လုံးရောင်တစ်ဖဲနဲ့ခဏလုံးဒီဝိထိတစ်ခါအဲ့ဒီဝိထိမျိုးလေးကိုဆက်ကဆက်ကနဲ့ကြာဒီဝိသုရေဖြစ်ဖြစ်မဖြစ်ကြတဲ့ဘဝတွေဝင်ဖြစ်ဟုတ်လားမှန်ပါရဲ့ဆရာဒါကြောင့်ဘဝတလဲဘဝစိတ်တလဲဝိသုစိတ်တလဲဘဝစိတ်တလဲဝိသုစိတ်တလဲကြိုးရွားတော့ဒါဇေဝနာနှစ်ပါးတွဲပြီးတော့တွားတာဒါကြောင့်ရုပ်ရှင်နာစေခန္ဓာအစဉ်တို့ဒီအစဉ်မပြဒီအပွင့်ရဲ့တို့ဒီအရင်ရဲ့တို့တပွန်လုံးတတိကြီးနဲ့စီးဆင်းနေတဲ့တန္တရာရှင်ရင်ကျော်နော်မမရဲ့ဗျာသံဃာကြရဲဒီတိုင်းလားဘိဗံကြမှာရက်တော့ဥပတိပဲဥပတိပဲဥပတိပဲဖြစ်ဒီပြည့်ဖြစ်ဒီပြည့်ဖြစ်ဒီပြည့်သူတို့ရောဒါကြောင့်အခုလိုရဲ့ယုတ်တရားနတ်တရားနှစ်ပါးကြီးဝိတိအစဉ်အားဖြင့်အစဉ်မပြတ်ဒါကဆက်ဆက်ပြီးဖြစ်နေတဲ့သဘာဝပြောတာကဝဲဒီဝဲပြည့်ဖြစ်သုက္ကလတ္တအတ္တဇီဝခေါ်သမုတ်နော်မှန်ပါရဲ့ဗျာဒီကြောင့်ယုံနဲ့နှမကိုလားယုံနဲ့နှမပါဗျာယုံနဲ့နှမအဲ့ဒီယုံနဲ့နှမခန္ဓာငါးပါးဖြစ်ခန္ဓာငါးပါးအာရဏစေနှမအာရဏစေနှမဓာတ်သေရှိပါဓာတ်သေရှိပါဒီပရိစ္ဆေသမုတ်ပါ32ပါဒီလိုပဲဒေသနာနည်းအားဖြင့်ခွဲခွဲပြီးတော့လှည့်လည်ပြသွားအမှန်ကတော့မူလစိတ်အမြင့်ကြီးကဆိုလို့သိဝိတာရအရင်စိတ်ကြည့်လို့ရှိရင်ပါတိယုံနဲ့နှစ်ပါးနော်မှန်ပါရဲ့ဗျာအဲ့ဒီယုံနဲ့နှစ်ပါးဒီအခုချပြတဲ့ဝိတိအစဉ်အပြည့်သွားနေကြတယ်လို့မင်းတို့ကလို့အစ္ဆဒတဏ္ဏမှာယုတ်ကလည်းအစုလိုက်ပြုံလိုက်နာမ်ကလည်းအစုလိုက်ပြုံလိုက်တလုံးနဲ့တခဲနဲ့တစုနဲ့တဝေနဲ့ဒီလိုအစုလိုက်အပြုံလိုက်အပုံလိုက်ဖြစ်ဖြစ်နေတာပုံယုတ်ကြည့်ကြလဲတလုံးပြီးမှတလုံးဖြစ်တလုံးပြီးမှတလုံးဖြစ်နန္တရားကြီးကြီးတဲ့တလုံးပြီးမှတလုံးပြည့်တလုံးပြည့်တလုံးပြည့်နော်မှန်ပါရဲ့ဆရာဒါကြောင့်အဲ့ဒီဖြစ်ရှင်လေးတွေတကယ်မြင်လာအောင်သိလာအောင်လူတွေဉာဏ်ထဲမှာအော်ငါတို့နေ့နဲ့အကြဆိုလိုပဲယေရှုကမြင်ပြီးလိုက်နာဂအကြပြီးလိုက်သကောင်းကနာပြီးလိုက်ရှားစားပြီးလိုက်ကိုယ်ထိပြီးလိုက်စိတ်ထဲအကြကြီးစဉ်းစားပြီးလိုက်ဆိုတော့သိမှု6ခုမအိမ်မပြောဘဲနဲ့လိုးကြနေတဲ့အခါဒီသိမှု6ခုကတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုလှည့်တာလှည့်တာသိနေပါပဲအဲဒီသိစိတ်ကလေးတွေဖြစ်နေရဆိုတော့တဘာဝဟာအခုဝိတ္တိအစဉ်အပြည့်ဝင်ပြတော့သိစိတ်ကလေးတစ်ခုဖြစ်ပါမယ်အကြောင်းသိကိစ္စလေးကြီးပါမယ်အကြောင်းစိတ်လုံးရပေါင်း39လုံးကုန်ဆုံးမှသိကိစ္စလေးကြီးတယ်ကြားကိစ္စဒီတိုင်းနိုင်ကိစ္စဒီတိုင်းစာကိစ္စဖြိကိစ္စဖြိကိစ္စဒီတိုင်းကွာနော်မှန်ပါရဲ့ဗျာကာယံဒီသိမှု၆ပါးလုံးဝချုပ်ပြီးတော့သွားကြတော့လည်းပဲဘဝကြီးဆက်ဖြစ်ဘဝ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 နဲ့ဒါအိပ်ကြဲတဲ့ကံနော်မှန်ပါရဲ့ဗျာဒါပြေဘဝတလဲဝိတိတလဲဘဝတလဲဝိတိတလဲဒီလိုပဲသွားနေကြအဲဒါကြောင့်ပရမသဘောနဲ့ပေးချာကြည့်ရဲ့တဲ့
၎င်းရုပ်ရှင်နာရှင်ခန္ဓာအရှင်ဟာအခုလိုပဲဥပတိပြင်အားဖြင့်တစ်လုံးဖြစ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 ်နဲ့ဆက်ကဆက်ကသွားနေပြီးဖြစ်ပါတော့ကြောင့်ဖာဘုရားကိုရောမြတ်ကဒီအတိလေးကိုသိရတဲ့ပုဂ္ဂိုလ်ကြတော့သတ္တရဒိဋ္ဌိအစွန်းလည်းပဲမညှိပါဘူးတဲ့ဥစ္စရာဒိဋ္ဌိအစွန်းလည်းမညှိတော့ပါဘူးတဲ့နော်မှန်ပါရဲ့ဗျာခိုးအစွန်းနှစ်ပါးရဲ့အလေကြမိစီမပฏิပဒါဆိုတဲ့အလေကြတဲ့တွေကကြပါပြီတဲ့အစွန်းနှစ်ပါးလွတ်လွတ်ဖို့လူကြီးကြပါလို့ဆိုတော့မနေကြပြကြတဲ့အတိုင်းနာမရူပနာဥပ္ပါဒဒသနေနဥစ္စရာဒိဋ္ဌိယပါဏာဟောတိနာမရူပနာနာယုတ်တရားနှစ်ပါးကိုဝါခန္ဓာ၅ပါးအာရဏ၁၂ပါးဓာတ်၁၈ပါးပဋိစ္စသမုပ္ပါတရားကိုဥပ္ပါဒဓတနေနဖြစ်ပြီးရဖြစ်ရဖြစ်ပြီးဖြစ်ရဆိုတဲ့ဥပခဏတိဟုသောဥပစုံးလေးကိုမြင်တော့အဖြစ်ဟုတ်လားမှန်ပါရဲ့ဗျာအုတ်စေတာဒိဋ္ဌိယဒီတခါဖြစ်ပြီးနောက်ဘယ်တော့မှမဖြစ်ဘူးဘဝပြတ်တယ်ဘဝရက်တယ်လို့ယူဆထားတဲ့ဩစေရာဒိဋ္ဌိအယူဆိုးကြီးကိုပါဏာပယ်နိုင်ပြီးဟောဒီဖြစ်အခုပြနေတဲ့ရုပ်ရှင်နာရှင်ခန္ဓာရှင်ဟာဝိတ္တိရှင်အပြင်သင်လိုက်တော့တို့ဖြစ်နေတဲ့တရားစီဒီမယမနာလေးရုပ်နာနှစ်ပါးတလုံးဖြစ်ပြီးရဖြစ်ရဖြစ်ပြီးရဖြစ်ရဖြစ်ပြီးရဖြစ်ဟုတ်ကလားမှန်ပါရဲ့ကွာဖြစ်ပြီးဖြစ်ဆိုတဲ့ဒီပြရနားလည်လားနားလည်ပါတလုံးဖြစ်ပြီးနောက်တလုံးခတ်ပြရလားမှန်ပါရဲ့ကွာဒါပေမဲ့ပထမအလုံးနဲ့ခတ်လို့လို့ရှိရင်အများကြီးဖြစ်တာပေါ့မှန်ပါရဲ့ကွာသူ့ပုံနေလေလားဒီဘုံမနေပါဘူး။ဒါလည်းဖြစ်ပြီးဖြစ်ရင်ပါ။ဟုတ်ပြီဖြစ်ပြီးဖြစ်ရင်ဆိုတော့ခတာတာတာဖြစ်နေလို့လုံးလုံးရလာမှတောက်ခက်နေတော့တစုတဝေးတကုံတော်ကြီးဖြစ်နေဘူးလား။မဖြစ်ပါဘူးကွာ။ဘယ်လိုနေရလဲ။ပြတ်သွားပါလားကွာ။ဒါပြတ်သွားတာ။ထုတ်သွားတယ်ကွာ။ဒါထုတ်သွားတာ။ဖြစ်ပြီးပြတ်သွားတာ။အဲဘာပြတ်သွားတာလို့ခဏငယ်ပါကွာ။ဟော။တော့ပြတောင်းလို့ဖြစ်ကုန်ကွာ။ဖြစ်ပြီးဖြစ်ရင်ဖြစ်ပြီးဆိုတော့နောက်အစ်စ်အစ်စ်ထပ်ထပ်ဖြစ်တော့လည်းဖြစ်ထားတဲ့အဟောင်းတွေနဲ့သူ့လိုက်တော့ဒုံတော်ကြီးဖြစ်နေသလားလို့လူမေးတယ်။ဘယ်လဲ။ဒီဥစ္စာဟောဘယ်လိုအဟောင်းရကောင်းဖြစ်ပြီးဖြစ်ရင်ဖြစ်ပြီးဆိုတော့နောက်အစ်စ်ပြဆက်ကဆက်ကမယုံတဲ့တော့ဖြစ်တယ်ပေါ့လား။မှန်ပါရဲ့ဗျာ။လည်းဖြစ်တဲ့အလုံးလျောင်းပြီးတော့ကြောက်ပါဘူးလား။မှန်ပါရဲ့ဗျာ။အဲ့ဒီပြောစမ်းမှာလည်းဖြစ်တဲ့အလုံးတွေနဲ့သူ့လိုက်ပေါင်းလိုက်ဒုံတော်ကြီးဖြစ်နေတဲ့ဆိုမပြောတတ်ဘူး။ဟမ်ဖြစ်ပြီးဖြစ်ဖြစ်ပြီးဆိုတာပထမအလုံးလေးကြောက်ကြောက်သွားတော့နောက်တစ်တက်ဖြစ်တယ်မဟုတ်လားမှန်ပါရဲ့ဆရာအဲ့ဒါလေးမှတ်ထားရမှာလို့ဒါမိကိုယ်ရဲ့သဘောရဲ့ရှင်းပြရမှာနားလည်ရလားနားလည်ပါဖြစ်ပြီးဖြစ်ဖြစ်ပြီးဖြစ်ဆိုတော့မမျိုးနှစားရှိတယ်ဖြစ်ပြီးဖြစ်ဆိုတာလူဟာတွေကြောက်ကြောက်သွားလို့နောက်တစ်တက်ပြီးဖြစ်ပြီးတာတစ်မျိုးဟမ်မှန်ပါရဲ့ဆရာဝိတ္တိတိရှိလို့လူဖြစ်ပြီးတာတွေဒီပုံသာစုတာနောက်ကလည်းဖြစ်ရဖြစ်ရဖြစ်ရဟုတ်ကဲ့မှန်ပါရဲ့ဆရာဒါကြီးကတပည့်ဟုတ်လားမှန်ပါရဲ့ဆရာဒါလောကဝိတ္တိတိအမျိုးမျိုးစက်ကထွက်နေတာပေးချာကြည့်ဝင်ဘူးလားဝင်ဘူးပါဘူးအဲဒီလဲစက်ကထွက်နေတယ်ဒီလဲလေးတွေကြိတ်ကြိတ်ထုတ်တယ်ဒီလဲကလေးထွက်မလာဘူးလားထွက်လာပါတော့ဆရာထွက်ပြီးထွက်ရထွက်ပြီးထွက်ရဆိုတော့ပထမထွက်တာတည်းကပုံနေဘူးလားပုံနေပါတော့ဆရာနောက်ကနောက်ထွက်တာတည်းကအကြိုက်မဟုတ်လားမှန်ပါရဲ့ဆရာခုဒီလိုလဲဖြစ်ပြီးဖြစ်ဆိုတာမဟုတ်ပါဘူးဆရာဘယ်နဲ့နေရောပြောက်ကုန်ပါတော့ဆရာအလူတွေပြောက်ကုန်ဖြစ်တာတွေပါဆရာဘာဖြစ်ရလဲကလေးတို့လောဖြစ်တဲ့ရုပ်တရားတရားတွေပုံလားမှန်ပါရဲ့ဆရာဒါတွေပြောတယ်လို့ကူငါပြောတာဘယ်တရားတွေပြောတာလဲရုပ်တရားနဲ့နံတရားပါအဲ့ဒါဒီအဲ့ဒါဖြေပေါ့ဖြစ်ပြီးဖြစ်ဖြစ်ပြီးဖြစ်လို့ဆိုတော့အဖြစ်ကလည်းမယမနာဆက်ကဆက်ကဖြစ်နေတော့ဒါတွေဖြစ်ပြီးသားတွေတပုံတစ်ခေါင်းကြီးလားလို့ပြီးတော့ဘယ်လိုပြောမရှိပါဘူးဆရာမရှိဘူးလားမှန်ပါရဲ့ဘယ်ရောက်ကုန်လဲကြောက်ကုန်ပါရဲ့ဆရာပထမဖြစ်တာတွေကြောက်ကြောက်ကုန်လေလားမှန်ပါရဲ့ဆရာအေးတော်ဖြစ်ပြီးတော့ကြောက်သွားတယ်မဟုတ်လားမှန်ပါရဲ့ဆရာပြီးတော့နောက်ဆုံးဆက်ဖြစ်တယ်လားမှန်ပါရဲ့ဆရာလူလည်းကြောက်သွားကြတာပဲလားကြောက်တာပါဆရာဒါတော့ဒီသဘောရှိရလားရှင်းပါရဲ့ဆရာရှင်းမှရှင်းတယ်ပြောတော့နော်ရှင်းရလားရှင်းပါရဲ့ဆရာကြောက်သွားရင်နောက်ထပ်ဖြစ်လိုက်ရင်ကြောက်သွားရင်နောက်ထပ်ဖြစ်လိုက်နော်မှန်ပါရဲ့ဆရာအဲဒီကြောက်သွားတယ်ဆိုရင်ဒီဆုံးဒီခဏလေးကိုခိတ္တအလားထားဖြစ်ပြီးဖြစ်ဆိုတော့ဥပခဏကိုကြည့်ဘေဝုတိရှင်လေးတွေပြန်ပြီးတော့မြည်လာဥပခဏဥပခဏဥပခဏမြည်လာမြည်ပါရဲ့ဆရာဗမာလူတော့ဖြည်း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 ကျွန်တော်ဟုတ်လားမှန်ပါရဲ့ဆရာမြည်လာမြည်ပါရဲ့ဆရာဒီအဲဒီဥပခဏကိုကြည့်ပြီးအဖြစ်မစဲတပည့်စဲဖြစ်အမြင်ဖြစ်နေတာကိုမြင်တော့အဖြစ်
တခါချစ်ပြီးနောက်တာမဖြစ်ဘူးဘဝပြတ်သွားပေါ်ဆိုရဥစ္စရာဒိဋ္ဌိမယုံဥမာလားမယုံတော့ပါဘူးဆရာဘာလို့မယုံသိလားမသိလားဟောဘာဖြစ်လို့မယုံလဲတဲ့သိတယ်ကထူးကြတာမှသိပြင်ဖြစ်ရင်ဘောလို့ပါဆရာဖြစ်ပြင်ဖြစ်မှန်ပါတယ်ဆရာတဖြစ်ဖြစ်ဖြစ်နေလားမှန်ပါတယ်ဆရာအကျေတန်းကြီးသူတို့ပြောသလိုဘဝပြတ်သွားပြီးနောက်တာမဖြစ်တော့ဘူးဆိုရင်တဖြစ်ဖြစ်ဖြစ်တာတွေ့ပါမလားမတွေ့ရပါဘူးဆရာခုဥပက္ခဏပေးချပြပါလို့ဝိတိဇင်လေးတွေကြားကြည့်ကိုယ်ရှိတာလဲဒီယုတ်တရားနဲ့တမဘူးလားမှန်ပါတယ်ဆရာအဲ့ဒါမိမိရဲ့အစ္ဆတတဏ္ဍာန်ဖြစ်နေတဲ့ယုတ်တရားနှစ်ပါးကိုယုတ်နိုင်ဆိုတဲ့တရားနှစ်ပါးကိုစိတ်ကူရဲ့ထုတ်ပြီးတော့ပုံစံနဲ့ပြတာနော်မှန်ပါတယ်ဆရာအဲ့ဒါစိတ်ကူရဲ့ခါကြတဲ့ယုတ်တရားနဲ့တရားနှစ်ပါးဒီလိုပဲလို့စိတ်ထဲဆွဲမထားနဲ့ငါကိုအစ္ဆတတဏ္ဍာန်အမှားဖြစ်ဖြစ်နေတဲ့ယုတ်တရားနဲ့တရားနှစ်ပါးဒီသင်္ေရှားရှားမြင်အောင်ပြရအောင်ဆိုပြီးတော့ငါအစ္ဆတတဏ္ဍာအတွင်းကနေထုတ်ပြီးတော့စက်ကူကပုံစံနဲ့ပြနေတာဒီလိုပဲပွားနေတာဟုတ်လားမှန်ပါရဲ့ဗျာဒီလိုပဲပွားဟုတ်လားမလားမင်းပြေချာစဉ်းစားကြည့်ကြမှာလားမင်းမိုးလေးလာတဲ့ကအဲ့ဒါကခါကြပထမဆုံးဖြစ်တဲ့စိတ်ကလေးနဲ့တဏှာကြီးလောက်ကြာတော့ဖြစ်တဲ့စိတ်ကလေးနဲ့တူရလားမတူပါဘူးဗျာအာရုံမျိုးတူရလားမတူပါဘူးဗျာအရာထထားခြင်းယူပါဥတ္တံခန္ဓာဥယတံဘုဒ္ဓဘောင်ဓမ္မဥအာဥသောပါယူပါဥရေအာဥကြီးလိုက်နောက်စိတ်ကလေးကယူပါဥဘုတ်ပြံမှုတဲ့တတ္တရောအတန်အာဥကြီးပြံပေါ့နောက်စိတ်ကလေးကဘုတ်ပြံမှုအနတ်အာဥကြီးပြံနောက်စိတ်ကဘုတ်ပြံမှုအယတာအာဥကြီးပြံပေါ့နောက်စိတ်ကဘုတ်ပြံအတွေ့အထိအာဥကြီးပြံပေါ့နောက်ကကြနောက်စိတ်ကသင်္ကေစည်းရတဲ့ဓမ္မဥကြီးအာဥကြီးပြံပေါ့သိမလို့လားမှန်ပါရဲ့ဗျာအာဥသောပါလှည့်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 လို့တခုပြီးတခုမင်းသိမှုဆိုတဲ့ပြည့်စစ်ကလေးကကြောက်ကြောက်ပေါ့ဦးလားကြောက်ပါပါရဲ့ဗျာဒါစိတ်စိတ်နဲ့တော့ပြူသေးရလားမပြူပါဘူးဗျာအေးအဲ့လိုသွားနေတာအဲ့ဒီစိတ်လုံးလေးညာဆက်ကဆက်ကတစ်ခုနဲ့တစ်ခုအပြားအလတ်မရှိရအောင်တဥပပီတဥပတဥပပီတဥပတခါဖြစ်ပြီးနောက်တခါဖြစ်တခါဖြစ်ပြီးနောက်တခါဖြစ်အဖြစ်ကမယမနာဒဇတ်သွားနေနော်မှန်ပါရဲ့ဗျာဒါဒီလိုဆက်ကဆက်ကဖြစ်တယ်ဆိုတော့ဖြစ်မှာပေါ့တဲ့ပထမဖြစ်တဲ့ရှေ့ရဖြစ်တဲ့ရုပ်လုံးနံလုံးလေးတွေကအကုန်ကြောက်ကြောက်သွားဟုတ်လားမှန်ပါရဲ့ဗျာအဲ့ဒီကြောက်သွားတဲ့နေရာမှာနောက်အသည့်တွေဖြစ်တဲ့ရုပ်တရားနံတရားလေးတွေအစားရောက်လာဟုတ်လားမှန်ပါရဲ့ဗျာဒေသာကြီးတလုံးရှိပါဘူးလားတလုံးပါရဲ့တလုံးပဲပြည့်ဖြစ်နေလဲဆိုတော့ရုပ်တရားတလုံးနံတရားတလုံးဒါပဲပြည့်နှလုံးပြူးနေတာဆိုပြူးအောင်လားမပြည့်အောင်ဗျာဘယ်တော့မပြူးနော်မှန်ပါရဲ့ဗျာလောသွားတဲ့စိတ်ကလေးကလည်းချုပ်သွားပြီးဥပတိရေစီလို့ဟုတ်လားမှန်ပါရဲ့ဆရာနောင်နာကဖြစ်အောင်လေဆိုတော့စိတ်ကလေးကလည်းမဖြစ်ကိုမဖြစ်သေးပါဘူးတို့ဘောလားမှန်ပါရဲ့ဆရာဒါပြီးဂုတိတာပါလေးတော့ဖြစ်စဲဆိုတော့စိတ်ကလေးပါတို့ဘောလားမှန်ပါရဲ့ဆရာဥပခြေပင်လို့ခဏငယ်ပြင်းပြတဲ့ဖြစ်စဲဆိုတော့စိတ်ကလေးတော့လာတွေ့ရုပ်ကြီးလည်းဒီလိုပဲနော်မှန်ပါရဲ့ဆရာလူဖြစ်တဲ့ရုပ်ကလေးတော့မရှိဘူးကြည့်နေတဲ့ဥပခြေပင်စီသူလည်းပြည့်သွားတာဒါလည်းနောက်ဖြစ်မယ်ရဲ့နောက်ဖြစ်မယ်ရုပ်ကလည်းဖြစ်ကိုမဖြစ်သေးဘူးဖြစ်ကိုမရှိသေးဘူးဟုတ်ကလားမှန်ပါရဲ့ဆရာဒါပေမဲ့ခုပြီးနေတဲ့ရုပ်ကလေးကတွေ့နေရုပ်ကလေးကဘာတော့အဲ့ဒါဖြစ်ဆဲရုပ်ကလေးဘယ်လိုမလားမှန်ပါရဲ့ဆရာဖြစ်ဆဲရုပ်ကလေးလို့အဲ့ဒါပစ္စုပန်ရုပ်ဒါပစ္စုပန်ကြိုက်ဆိုတာပစ္စုပန်မကြိုက်လို့ကိုဖြစ်ဘူးနော်မှန်ပါရဲ့ဆရာမြင်စေခဏကြားစေခဏနာစေခဏစားစေခဏထီစေခဏပြီးသေးခဏဆင်ရင်တဲ့အချိန်ဘယ်အချိန်မရွေးဆင်ရင်ကြည့်ဟိုမှာဖြစ်သေးဆိုတဲ့ယုံနာနဲ့ဘွားတွေ့နော်မှန်ပါရဲ့ဗျာလုံပြီးတော့ယုံနာဘယ်တော့မတွေ့မဖြစ်သေးတဲ့ယုံနာဘယ်တော့မတွေ့ပစ္စုပန်ကြိုက်ဆိုတာသိအဆန်းကြီးမှတ်နေတယ်ဒါပစ္စုပန်ကြိုက်ခေါ်မကြိုက်လို့ကိုယ်မဖြစ်ဘူးဟုတ်လားမှန်ပါရဲ့ဗျာဒါဥပဒိပြင်းနဲ့သွားဒါရင်မင်းတို့တော့ဉာဏ်ကတက်ရှိတရားတွေမှန်မှန်တည်းရဒီယုတ်တရားနံတရားနှစ်ပါးပဲဥပတိရေဆိုတဲ့ခလင်ငယ်အချက်ဒီနဲ့ဆက်ကဆက်ကသွားနေတော့ဒါကူရဲ့ပုဂ္ဂိုလ်တော်လို့သမုတ်ထားတာအမှန်ပုဂ္ဂိုလ်တော်မဟုတ်ပါဘူးယုတ်တရားနံတရားနှစ်ပါးပဲဥပတိရေဆိုတဲ့ခလင်ငယ်သုံးချက်နဲ့သွားနေတာ나이မဲ့ဆက်ကလေးသွားပြီးချက်ချက်ချက်အချက်ဒီနဲ့ဆက်ကဆက်ကသွားနေတော့ဒါကူရဲ့ပုဂ္ဂိုလ်တော်လို့သမုတ်ထားတာအမှန်ပုဂ္ဂိုလ်တော်မဟုတ်ပါဘူးယုတ်တရားနံတရားနှစ်ပါးပဲဥပတိရေဆိုတဲ့ခလင်ငယ်သုံးချက်နဲ့သွားနေတာလိုက်မဲ့ဆက်ကံလေးပွားရင်ချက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 ်ဟာမှန်ပါရဲ့ဗျာမင်းတို့တမှုရည်အများကြီးအိတ်နေပေါ်ဟိ
สู่ดาผมมายุบแย่เนี่ยนะบ่าอบ่อยะแกล่ะไม่ยับบ่าวจ้ะเอนูล่ะจังบ่เฮ้ยุบเนี่ยนะบ่าอบ่อยะแกล่ะไม่ยับบ่าวจ้ะคลีเปียนบ่เฮ้ยุบเนี่ยนะบ่าอบ่อยะแกล่ะไม่ยับบ่าวจ้ะเอไม่ยับหูดาอีเนี่ยตมุรีอเนียဖြစ်တော့ငချူတီဘော့ဆိုဟာยุบเนี่ยนะบ่าမရှိဘူးเฮ้ยแกบ่บ่ยับบ่ตรงทีวะแกล่ะเอဟုတ်เลยเนี่ยสุติสิทธิ์คลีอุบัติเนี่ยโหลคะเนงแก3เยสิโหลเป็ดดีแต่ไกลเนี่ยโหปริติอุบัติก็ซะบ่ล่ะเนาะมามาแล้วครับดิอภิเษกนูอ่ะตั้วนี่แหละอุบัติเลยสุดะคะเนงแก่อตาอีก็เสร็จตั้วสุติเนี่ยปริติเสร็จแล้วนี่เนาะมามาแล้วครับเสร็จแล้วนี่ล่ะอาจารย์ไม่ใช่หรอกถ้าอย่างตันตระอสเนี่ยนิพพานจองดีนี้อไตอเป็ดอันละไม่ใช่เว้ยเนี่ยอุบัติเลยสุดะคะเนงแก่3เยเนี่ยเสร็จกะตั้วนี่แหละยุคเส้นนานเส้นขันธ์อาเส้นนี่ဟုတ်လားမှန်ပါရဲ့ဗျာဒီအဲ့ဒါပဲရှိတော့ဓာရူပဲကြည့်ဘာပြရကိုရောမြတ်ကနာမရူပနာဥပါဒဒတနေနဥစ္စေရဒိဋ္ဌိယပါဏာဟောတိဒီနံတရားယုတ်ပြနှစ်ပါးဟာတဥပပိတဥပဆိုလိုပဲဥပခဏဆက်ကဆက်ကဖြစ်ပြီးဖြစ်ဖြစ်ပြီးဖြစ်ဖြစ်ပြီးဖြစ်တဲ့ဆက်ကအတွင်းမှာတတိတိတိအမြဲမပြတ်ဒလဇက်ဖြစ်နေတယ်ဆိုတဲ့ဖြစ်မှုလေးမြင်တာနဲ့ဘဝပြသွားပေါ့ဒီတကားဖြစ်ပြီးနောက်တာပြီးဖြစ်ကြမရှိတော့ဘူးပြသွားပေါ့ရသွားပေါ့ဆိုရက်အုတ်စီရဒိဋ္ဌိကိုတဲ့ဘယ်လိုနည်းနဲ့မှမယုံကြည်တော့ဘူးတဲ့ယုံကြည်ပါဦးလားမယုံကြည်နိုင်တော့ဘူးဗျာဒါနဲ့ပြောပြမယုံတော့နော်မှန်ပါလေဗျာအဲ့ဒါယဝုတိအစင်ကိုဝင်ပြီးတော့သင်ပေးတဲ့ခုံကျေးဇူးဒါလေးတွေကိုတတ်ပြီးနားလေလို့ပေးချလဲမှတ်ပါအကွက်ကောင်းလေးတွေပေးချမှတ်ပါဆိုမှတ်သတိရမမေ့ရဘာဖြစ်လို့လဲဆိုတော့ဒီတက်ရောင်ကားနဲ့အဖြီးအပြတ်တွေနဲ့အညာအဝါးတွေနဲ့အတိုင်းအလိုက်တွေနဲ့ဆိုတဲ့လူသားတွေကပြိတ်ပေါ်တော့တော်ပြောတောင်ပြောရများလုံးလုံးဒါကြောင့်အဲ့ဒါသူတို့ပြောတာကိုကိုယ်ပဇံတပြောတာဟုတ်ပါဘူးဒါမှမလို့စီလည်းမရှိပါဘူးဒါပဲလို့ဒီကတိတိကျကျနဲ့တကယ်အပြေမအနှောင့်အယှက်ခံထားတဲ့သူရိအဖို့ဒီလိုအနှောက်အယှက်သမားတွေနဲ့အချင်းချင်းသမားတွေနဲ့တွေ့လာဆိုမှဖြစ်ဒီကမပိုင်မနိုင်လို့ရှိရင်ယာပြိတဉာဏ်စဉ်လေးတွေတော့ကမောက်ကမဖြစ်နော်မှန်ပါရဲ့ဗျာကမောက်ကမဖြစ်တဲ့လေဒီတော့ကိုယ်ကရှုံးတယ်အဲဒါလို့အရှုံးမရှိရအလို့တယောက်ကတော့ဘယ်ပြောပြောမိုးထီအောင်ပြောတယ်တို့တဲ့ဘာအောင်ဆိုင်နော်မှန်ပါရဲ့ဗျာဒါကြီးရဲ့တခါလာရင်ဒီတင်နန်းနာလာပြီးနှိမ့်တခါလာတင်နန်းနာလာနှိမ့်နှိမ့်ကြလေဒါရှိ ው နော်မှန်ပါရဲ့ဗျာနှိမ့်ပြီးတော့သူကလူရည်လေးတင်နန်းနာဒူးဒူးတက်တက်အချက်ပြကြတယ်ပြောနိုင်ဆိုနိုင်တဲ့တင်နန်းနာမျိုးကြတော့အနာတောင်တောင်ပြီးတော့ဒီနော်မှန်ပါရဲ့ဗျာခါအာခန္ဓာနာမလဲမဝဲနဲ့ဝင်းနေတော့ပြီးရောပြီးပါတယ်ဗဇက်ကတော့မပြောတတ်တယ်နဲ့ခါအာခန္ဓာနာဆိုတဲ့ပင်နာမှာအောက်ကြနောက်ကြခတ်နိုင်နိုင်နိုင်တဲ့လူသားတွေကြပြီဆိုပါရဲ့အမျိုးမျိုးပုံပေါ်တော့ဟိုဘက်ကလှည့်ချောက်ဒီဘက်ကလှည့်ချောက်ဟိုဘက်ကလှည့်ချောက်အမျိုးမျိုးအနောက်ချက်တွေပြီးအဲ့ဒါကိုယ်ကလည်းငကူကမပြတ်မသားဖြစ်တော့ခရင်ကျယ်ချေးရာပြီးတော့ညံစင်လေးတွေလည်းငါရတာတာသိကြတာဟုတ်မှာဟုတ်ပါမလားဒီတိုင်းမှာခိုင်လုံးမှာခိုင်လုံးမှမလားလို့အဲ့ဒါတဖြည်းဖြည်းနဲ့အယောင်မအဖြစ်နော်မှန်ပါတယ်ဗျာဒီတော့တို့အပင်မအနှောင့်အယှက်ခံပြီးပြင်ထားတာလွယ်ကိစ္စဟုတ်ပါဘူးတစ်နှစ်တပိုးမကပြင်ပြရတဲ့လုပ်ငန်းကြီးပါသူတကာလိုဖျံမခါပဲတဲ့ဟောပွားလုံးလုံးကြီးဟိုထဲဝယ်ဟောပွားမင်းလုံးအလုံးလုံးလို့လားလုံးလို့အဲဟိုထဲဝယ်လုတ်ပါဒါပဲလွယ်တဲ့ဒီကိစ္စနော်မှန်ပါတယ်ဗျာမလွယ်ဘူးလားလွယ်ပါတယ်ဗျာငါလုတ်နေပါတော့မပင်မချင်းလုံးနဲ့ဒီပြုတ်ပြိုးတော့ဒီလိုမျိုးဆရာလို့မှဆိုအလွယ်ဆုံးပေါ့ဟုတ်တယ်မလားလူတယောက်ကိုတတ်ပြီးလိမ်မှနားလည်မှုရှာဘာမှတင်မှုကြောင့်အပင်မခံပြီးတင်ကြောင်ရှိအလုတ်ခိုင်းတာအလွယ်လေးလုတ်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 တဲ့သူကလာပြောဘာရည်တွေ့တယ်ဘာရည်မြင်တယ်အာဒါအဲ့ဒါမမြင်တာပါပဲဘာမှပင်မရကြည့်ဟုတ်တာဟုတ်တာပါထားပါကွာနော်မှန်ပါရဲ့ဗျာအာမင်းပြည်တာပါပဲမမြင်တာပါပဲအာမြာဒီနောက်ကလုံနောက်ကလုံလုတ်တယ်ကောင်းတာပင်မနာပြတယ်ဆရာဘာပင်မရကြည့်ရှိရမရှိရဘူးကွာ။ဟေးအဲ့ဒီလိုတက်တဲ့လာလာနဲ့လွယ်လွယ်ကူကူနဲ့လုတ်လာတဲ့လုပ်ငန်းမဟုတ်ဘူးလို့တို့လုတ်လာတဲ့လုပ်ငန်းเนาะမှန်ပါရဲ့ကွာ။ပြာလိုလာပြီးတော့ချွေးတွေခံပြီးတော့လုတ်လာတဲ့လုပ်ငန်းအမနာပင်မနဲ့လုပ်ငန်းအဲ့ဒီလိုအပင်နမနဲ့
်မင်းကြပြလာလာတဲ့အထဲကနေပြီးတော့စောစောကပြောသူတံပိုးလို့ရှိတဲ့လူသားကြီးနောက်ချက်လို့ကမောက်ကမာလီဖြစ်သွားတယ်ဆိုသူကတော်တော်နှမျိုးပါပြီလို့ကိုပင်မန်းနာကသူများနဲ့မတူဘူးဟုတ်ကြလားမှန်ပါရဲ့ဆရာပါပြီလားဟုတ်ပါဦးလားဟုတ်ပါရဲ့အေးဟုတ်တယ်လွယ်နဲ့တကူနဲ့ပါပါရာရာသက်တော့သက်တာဒီလက်လောက်တဲ့လုံငန်းပြန်အကုန်လုံးပါသွားသွားတပြုံလုံးမှားကုန်ကုန်ဝင်မလေးနော်မှန်ပါရဲ့ဆရာအခုတော့တကယ်ကိုပဲချွေးနေတာဆိုတဲ့အများကြီးပြုစုပြေးတော်လာတဲ့အသိဉာဏ်တရားတွေပါလေဒါကြောင့်သတ္တဝါဒရှင်းတယ်ဆိုတဲ့တရားမှာသေချာကြီးဥစ္စေတာဒိဋ္ဌိရှင်းတယ်ဆိုတဲ့တရားသေချာကြီးဘယ်နည်းနဲ့ရှင်းမလဲလို့ဒါကြောင့်မြတ်စွာဘုရားကိုယ်တော်ကဒီနည်းနဲ့ရှင်းမှရှင်းတယ်ဟုတ်လားအခုမြတ်စွာဘုရားကိုယ်တော်ကရှင်းပြလိုက်တော့စိတ်ပြလို့ပြီးလားမလိုပါဘူးဗျာရုပ်ရှင်နာရှင်ခန္ဓာရှင်ဒီသန္ဓရာအစနိဗ္ဗာန်ကြောင့်ဒီလိုပဲပွားနေပွားနေတဲ့ရုပ်ရှင်နာရှင်ဒီသေချာကြည့်ပါတဲ့ဖြစ်ပြီးဖြစ်ဖြစ်ပြီးဖြစ်တရုတ်ဖြစ်ပြီးနောက်တရုတ်ဖြစ်တရုတ်ဖြစ်ပြီးနောက်တရုတ်ဖြစ်နော်မှန်ပါတယ်ဒါတော့ဖြစ်ပြီးသားအလုံးတွေစုပုံထနေလေမမတင်နဲ့ဖြစ်ပြီးသားအလုံးပြည့်သွားလို့နောက်အစားတရုတ်ဖြစ်လာတာအဖြစ်ကရက်ကလည်းဆိုမရဘူးတဲ့နိဗ္ဗာန်ကြမှာရမယ်ဒါပေမဲ့အဖြစ်တွေဆက်နေဦးလားဖြစ်ပြီးဖြစ်ရဲ့လို့ဆက်နေပါလားဟေးအဲ့လိုအဖြစ်တွေဆက်ကဆက်ကဖြစ်နေတာထောက်တော့အပြည့်ဒီတစ်ခါဖြစ်ပြီးနောက်ကမဖြစ်တော့ဘူးဆိုတော့အုတ်စီရာဝါရမိုံမအောင်မလားမယုံတော့ပါဘူးဗျာဘုရားကြီးကြားကြီးကြိမ်ပြောတယ်မယုံတော့နော်မှန်ပါရဲ့ဗျာဘယ်နဲ့ဒီမှာယုံဖြစ်ယုံလဲဖြစ်ဘူးအဲ့ဒါဘာလို့ယုံဖြစ်လဲမိကုံရာကူဝုဒ္ဓစီပင်လိုက်တော့တတ်သွားတယ်ရုပ်တဲ့နံတဲ့ရုပ်ပြနံပြဆိုတော့ဒီလိုပဲဆိုတော့မင်းနားလည်းထားတယ်မဟုတ်လားမှန်ပါရဲ့ဒါသူတို့ကဝယ်ဆောက်လာပြီးတော့မင်းကမောက်ကပြောင်းလို့တော့မယုံပါလားမယုံပါဘူးဗျာဟေးအဲ့ဒါမင်းကိုယ်တိုင်ကြည့်ခေါ်ဒါကိုယ်တိုင်ကြည့်တဲ့နော်မှန်ပါရဲ့ဗျာကိုယ်တွေ့ဝိပဿနာဆိုတာဒါပဲဆိုတော့ပေးကြမှတ်သူများလို့တော့လက်တွေ့ဒီပါတွေပြောမိကိုယ်တွေ့ဝိပဿနာတွေ့လားတွေ့ရပြီဗျာမင်းကိုယ်တိုင်တွေ့ပေါ့ကိုယ်တိုင်တွေ့ရဗျာလက်တွေ့ဝိပဿနာဆိုဟုတ်ပါမလားမဟုတ်ပါဘူးဗျာဘာလို့မဟုတ်ပဒနာလက်နဲ့စမ်းကြည့်တွေ့ကောင်းလားဟမ်တွေ့ကောင်းအောင်ဗျာမတွေ့ကောင်းလို့မဟုတ်တာပေါ့လက်နဲ့စမ်းလက်နဲ့စမ်းကြည့်လို့မတွေ့ကောင်းလို့ဟုတ်လားမှန်ပါရဲ့ဗျာကိုယ်တွေ့ဆိုတာကိုယ်ဆိုတာတခြားမဟုတ်ဘူးကိုယ်တွေ့ဆိုတဲ့စကားတင်စားပြီးတုံးတာလားကိုယ်မှပြတ်ထန်းတာကအသိဉာဏ်မဟုတ်ဘူးလားမှန်ပါရဲ့ဗျာကိုယ်မှပြတ်ထန်းတာအသိဉာဏ်ဆိုတာမှတ်တာခန္ဓာ၅ပါးရှိတဲ့လက်ကရုပ်ခန္ဓာတစ်ပါးနာခန္ဓာ၄ပါးယုတ်ခန္ဓာကတုံးလို့တိုင်လို့ပါဆောက်ကုထေတာအတော့ဝင်နာခန္ဓာလေးပါအတော့ဝင်နော်မှန်ပါရဲ့ဆရာအဲလိုသိတတ်တဲ့ခန္ဓာလေးပါဟုတ်ပါဟုတ်လားမှန်ပါရဲ့ဆရာအဲဒီနာခန္ဓာလေးပါမှာမနောပုဂ္ဂေကမဓမ္မာဓမ္မာနာခန္ဓာလေးပါတို့ရဲ့မနောပုဂ္ဂေကမသိရယ်ဆိုတော့ဝิญညာနဲ့ခန္ဓာကလည်းပြတ်ထားဤအသိပြတ်ထားတဲ့ခေါ်နော်မှန်ပါရဲ့ဆရာနာခန္ဓာလေးပါနဲ့အသိဆိုတော့ဝิญညာနဲ့ခန္ဓာပြတ်ထားတယ်တဲ့ဒါမင်းတို့အခုဒီတရားသင်လိုက်လို့တက်လာတယ်ပြိလာတယ်နားလည်လာတယ်ဆိုတော့ဝิญဉေပေါ့လားဝิญဉေပါဗျာဟေးအသိဉာဏ်ပြတ်ထန်းဒါကြောင့်ကိုယ်တွေ့ဝိပဿနာမှောင်းပါလားမမှားပါဘူးဟေးကိုယ်မှာပြတ်ထန်းတဲ့ကိုယ်မှာရှိတဲ့ခန္ဓာ၅ပါးထဲမှာဒီအသိဆိုတဲ့ဉာဏ်ကပြတ်ထန်းတယ်လို့ဝิญဉေနဲ့ခန္ဓာပြတ်ထန်းလို့တောင်ပြိတာပြတ်ထန်းတယ်နော်မှန်ပါရဲ့ဗျာအသိနဲ့တွေ့လာတာလို့ကိုယ်တိုင်သိဘူးလားကိုယ်တိုင်သိရပါဗျာဒါကိုယ်မှာတကယ်ပြတ်သားတဲ့ပညာရှိပညာမှာအသိဉာဏ်ရတာလို့ရှိရဲ။တခြားပုဂ္ဂိုလ်ရဲ့အလိမ်အညာမခံရဘူးလို့။နော်။မှန်ပါရဲ့ဗျာ။ကိုယ်မှာတကယ်ပညာရှိပညာမှာကိုကိုယ်တိုင်ကိုကြအဖြစ်မပြတ်မသားနားမလည်ခဲ့တော့လူတွေခါလို့မဆုံးနိုင်ဘူး။လိမ့်လိမ့်ခါ။နော်။မှန်ပါရဲ့ဗျာ။ကိုယ်ကနားလည်းတပည့်သားပြောဟာဟုတ်ဟုတ်လိမ့်မယ်။ဟုတ်ပါလိမ့်မယ်ဟုတ်ပါလိမ့်။အဲဒါတော့ဟုတ်အောင်ပြပါရဲ့။เออဟုတ်ပါတယ်ဟုတ်ပါတယ်အဲဒီလိုဝင်ပြပါเนาะမှန်ပါတယ်ဗျာဒီတော့လည်းခုခံကလည်းပြောတယ်ဘယ်ခုခုစားကြတယ်ကိုမတော်အရှင်ရှင်ပဲကိုကနားလေပဲဒီတော့ကိုတဲ့လည်းနဲ့အစွမ်းပါတဲ့ပုဂ္ဂိုလ်လူလိမ်လူညာကိုအမြဲတမ်းခါတတ်တယ်ဒါကြောင့်လူလိမ်လူညာမခံအောင်ဒေသပြပြတလားမှတ်ထားဟောလက်ဆက်တာသတ္တရာဒိဋ္ဌိဆိုတဲ့ဥစ္စေရာဒိဋ္ဌိသတ္တရာဒိဋ္ဌိဒီအယူနှစ်ပါးအစွန်းနဲ့ပြည့်နေလို့ရှိရင်ဘယ်နဲ့ဒီမှတမက်တဖို့မရနိုင်ဘူးလို့မြတ်စွာဘုရားကိုရောများဟောထားတယ်။အဲ့ဒီအစွန်းနှစ်ပါးကလွတ်အောင်သွားမှတမက်တဖို့ရနိုင်တယ်၊မက်ဖို့နိဗ္ဗာန်ရောက်နိုင်တယ်လို့ဟောထားတယ်။ဒါကြောင့်အခုချပြီးပြတတ်တဲ့သဘာဝကြီး၎င်းသတ္တရာအစွန်းလည်းမညှိနေအောင်အုတ်စီရာအစွန်းလည်းမညှိနေအောင်
မစ္စည်းမပฏิပဒါဆိုတဲ့အလေချတဲ့နော်မှန်ပါရဲ့ဗျာသေချာကြီးဒါကြောင့်နာမရူပနာဥပ္ပါဒဓာတိရဏဥစ္စရာဒိဋ္ဌိယပါဏဟောတိနာမရူပနာလံတရားယုတ်တရားနှစ်ပါးကိုဥပ္ပါဒဓာတိရဏဖြစ်ပြီးဖြစ်ရင်းဆိုတဲ့ဥပ္ပခဏကိုမြင်တဲ့ဖြစ်ဝါဥပ္ပစုံကိုမြင်ပါတဲ့ဖြစ်ဥစ္စရာဒိဋ္ဌိယဒီဘဝဖြစ်ပြီးเยซูเนี่ยไม่ผิดหรอกปัดตัวอยู่สระจုံมากไม่ยอมได้หรอกอุปัตตะมัตตะเอ้าล่ะปัดไอ้อุปัตตะเนี่ยเบญซ้นสุดะวิธีอเซียนอะเพียงเต็มไม่ไปเว้นเนี่ยดีอซ้นลุกผู้สระเพิงเนาะมามาเลยครับเอ้าจ้าจองดูวิธีเนี่ยเต็มพี่ดูดีวิธีเนี่ยมันไม่เต็มลุยุบเป็ดนันเป็ดยุบเป็ดนันเป็ดตามันไม่เห็นเพียงหอดิอซ้นนบะจ่อลุกก็ไม่ขึ้นได้เนาะมามาเลยครับถ้าเป็นอุจระดิลุกออกอยู่บ่ลุกออกไปครับနာမရူပနာဝေယတ္တရေနတ္တရာဒိဋ္ဌိယပါဏဟောတိလာယံဒါဆိုတ္တရာဒိဋ္ဌိဘယ်နဲ့လို့ပြောပါတ္တရာဒိဋ္ဌိကြတော့ဒေဆိုကြည့်သမှာတဲ့အခုပြခဲ့တဲ့ယုတ်တင်နာစေခန္ဓာစင်တွေပွားနေတာပြည့်ပြည့်ပြည့်ရဲ့ပြည့်ပြည့်ပြည့်ရဲ့ဘယ်လိုလဲဦးလားမှန်ပါရဲ့ဗျာပြည့်ကြပြည့်တယ်မို့လားပြည့်တာဟုတ်ဥပက္ခစာပြည့်ပြင်ကြပြည့်ယုတ်ကြတဲ့တဲ့သမားလို့ဥပက္ခစာပြည့်ပြင်ကြပြည့်ဥပက္ခစာပြည့်ပြင်ကြပြည့်ဒါကြောင့်တို့ဝိပဿနာညာစေပါတောင်းနာလာလိပင်စုံကိုကြီးမြဲလာတဲ့ပုဂ္ဂိုလ်ကပင်ကညာခေါ်တဲ့ဟာပြက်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 အာဆက်ကဆက်ကပြက်ကုန်တူအပြက်ကလည်းမရပါပဲပဲတစ်ဆက်တည်းပြက်နေပါပဲအပြက်ချင်းကိုထနေပါပဲပြက်တယ်ရတယ်မရှိဘူးပြက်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 ဒုံနေဦးလားမှန်ပါတော့ဆရာဒါပြက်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 ရင်းလို့အမြဲမပြတ်ဆက်ဆက်ပြီးပြက်နေတယ်ဆိုတော့ပြက်မှုလေးသေးချာကြီးရုံကနှစ်ပတ်ပြက်ဒီခဏလေးတွေသေးချာကြီးပေးထားတဲ့ဝိတ္တိစတာကိုပြန်ကြည့်။ဟောဒီအလုံးလေးတွေဟာနာလုံးရုပ်လုံးလေးတွေဟာပြက်ပြင်းပြက်ရင်ပြက်ပြင်းပြက်နေပြက်နေလိုက်တာ။အခုငါကြည်သေးခဏမှာဖြစ်သေးဆိုတဲ့ယုံတံသွားတွေ့ပြက်ပြက်သွားတာ။ဟုတ်လား။မှန်ပါရဲ့ဆရာ။အဲနောက်တော့ပေါ်လာပြန်နောက်တော့ပေါ်လာလည်းပြက်သွားကြတာ။နောက်တော့ပေါ်ပြန်တော့ပြက်ပြန်ပေါ့။နောက်တော့ပေါ်ပြန်ပြက်ပြန်ပေါ့။ဒီတော့ပြက်ပြင်းပြက်ဖြစ်နေဦးလား။ပြက်ပြင်းပြက်ဖြစ်နေ။အဲ့ဒီပြက်ပြင်းပြက်ဖြစ်နေတော့ကဒေတာကြည့်သမှာနာမရူပနာဝေယတ္တနေနနာမရူပနာနာယုတ်တရားနှစ်ပါးကိုဝေယတ္တနေနပြက်ပြင်းပြက်ရင်းဆိုတဲ့ဘေဆုံးကိုမြင်မာသဖြင့်အမျက်မပြတ်ဆက်ဆက်ပြက်နေခြင်းကိုမြင်မာသဖြင့်တတရဒိဋ္ဌိယဘဝသည်မပြက်ဖဲနဲ့မြဲနေတယ်ဆိုတဲ့တတရဒိဋ္ဌိကြီးကိုပါဏာပယ်နိုင်ကြီးဟောဒီဖြစ်ဒီပြက်ပြင်းပြက်ရင်းဆိုတဲ့အပြက်ကိုဆက်ခဆက်ကပြက်နေမြင်တော့ဖြစ်ပြီးဟေးဘဝဆိုတာဘယ်တော့မပြက်ဘူးဟဲ့မြဲနေတယ်ဆိုတော့တတရဝါဒမင်းကြုံဦးမှာလားမကြုံတော့ပါဘူးကွာဘယ်တော့မကြုံနော်မှန်ပါရဲ့ကွာအဲ့ဒါကြောင့်ယုံနာနှစ်ပါးလို့ဥပခီပင်ဆိုတော့ခလငယ်သုံးချက်နဲ့စက်ကံလေးသွားသလိုဝိတိအစင်အားဖြင့်သွားနေတာမြင်နေကတဏိယုတ်ပြက်နံပြက်ကိုမြင်ကြတဲ့ကတဏိယုတ်တဲ့နံသက်ကိုမြင်ကြတဲ့ကတတရအစွန်လည်းမကြီးပါဘူးတဲ့ဥစ္စေကအစွန်လည်းမရှိပါဘူးတဲ့နားတယ်နားရရှိသေးလားမရှိတော့ပါဘူးအဲဘုလိုကျွတ်လို့ဘုလိုကျွတ်လို့တော့မဲ့ကိုမရအောင်တားရှိတတ်တယ်ဆိုတဲ့အုံနဲ့ကြောက်ခွက်ကောင်းတဲ့အန္တရာယ်ဒီမှာလွတ်ပါဦးလားလွတ်တော့ကျန်တဲ့လေးပါအင်းတော့ရှိသေးတယ်နော်မှန်ပါရဲ့ဆရာဒါကြောင့်တို့လူစုဒီအခုလိုပဲမဲ့ကိုမရအောင်တားရှိတတ်တယ်ဆိုတဲ့အန္တရာယ်ဒီမှာလွတ်သွားတယ်ဆိုရင်ပဲဘယ်တကားကြီးပွင့်နေပေါ့ဒါလို့မဟုတ်လားမှန်ပါရဲ့ဆရာရမယ်အချိန်မရရပဲတဲ့မရပဲနဲ့ဘယ်တော့မှမနေနော်မှန်ပါရဲ့ဆရာပေါက်ချင်လဲပေါက်မယ်နဲ့မပေါက်ချင်လဲမပေါက်ဘူးဆိုရင်ထီထိုးနေမဟုတ်ဘူးဒါကမျိုးနော်မှန်ပါရဲ့ဆရာအနည်းနဲ့အများပေါ်တာမှဖြစ်မယ်ဒါလို့မဟုတ်လားမှန်ပါရဲ့ဆရာအနည်းနဲ့အများမညာဖူညာရမယ်တဲ့မရချင်လဲမရဘူးဆိုတဲ့စကားမသုံးပါဘူးတဲ့ရမှာဧကံဒါပြည့်အနည်းနဲ့ပြန်မို့လားမှန်ပါရဲ့ဆရာဒါမဲ့ပုဂ္ဂိုလ်လားဖူပုဂ္ဂိုလ်လားခေါ်ဘယ်တော့မှနောက်ပြန်မဆုတ်ကောင်းတမာရီလည်းကောင်းအောင်ဒါပြီးပြီချာလည်းကြိုးစားကြရတဲ့တရားလေးဒီလည်းမှတ်မှတ်သားသားနဲ့ပိုင်ပိုင်နဲ့နဲ့ရှိအောင်လည်းပြန်ပြီးတော့လေ့လာကြအချင်းချင်းလည်းဆွေးနွေးကြပါမေးမြန်းကြပါဆွေးနွေးတဲ့မေးမြန်းတယ်ဆိုတာကအမနာတိုးတယ်မှုရှိနော်မှန်ပါရဲ့ဗျာပညာပွားတဲ့ကောင်းတောင်းသူစီပူပါဤလေးဗျာပညာပွားကြောင်းမှားတဲ့ဒါမှပညာရှိပညာမှန်လောကီမှာသင်ကြတဲ့အလုတ်ကြီးကတော့ဝိဇ္ဇာတဲ့ကာမတဲ့တရဏတဲ့နော်သိပ္ပာလေးမျိုးရှိဟုတ်လားမှန်ပါရဲ့ဗျာဝိဇ္ဇာသိပ္ပာကာမတရဏဒီလေးမျိုးတွေကပွားတာပညာလို့ပါဘူး
ตั้งไหน MA ဖြစ်ဖြစ် BA ဖြစ်ဖြစ် BL ဖြစ်ဖြစ် IGS ပဲဖြစ်ဖြစ်တကယ် BD ပါမောက္ခကြီးတွေဖြစ်ဖြစ်เนาะပါပါလဲဆရာပညာစစ်ပညာမှာမဟုတ်ဘူးတဲ့ဒါတွေကလုံးပြီးအတတ်တွေခေါ်သိပါတယ်ပါတယ်ဝိဇ္ဇာတွေပါတယ်သရဏရဲပါတယ်ကာမရဲပါတယ်တဲ့เนาะမှန်ပါလားကြာပညာရှင်ဖြစ်ပါဘူးတဲ့အခုပြရတဲ့ယုတ်ဓမ္မနန္ဒမအသိဉာဏ်ရတာကမှအဲ့ဒါမှပညာရှင်ပညာမှခေါ်ပညာဆိုတာသာမဏေမှတ်မိတဲ့ပညာဆိုတာဝိဇ္ဇာဉာဏ်ခေါ်တာเนาะမှန်ပါလားကြာဝိဇ္ဇာဉာဏ်ဆိုတာအဝိဇ္ဇာနဲ့ဆန့်ကျင်ပဲအဝိဇ္ဇာချုပ်သွားမှဝိဇ္ဇာဉာဏ်ပေါ်ထွက်လာတယ်ခေါ်တယ်เนาะမှန်ပါလားကြာသောသောကပြောတဲ့လောကီအတ္တပညာတွေကအဲ့ဒါအဝိဇ္ဇာခေါ်တယ်နားလေလားဝိဇ္ဇာတက်ပြီတဲ့ပညာရှိပညာမှာဝိဇ္ဇာဉာဏ်ခေါ်တယ်ဒါဝိဇ္ဇာဉာဏ်နဲ့မှမြင်ကောင်းတဲ့သိကောင်းတဲ့တရားခေါ်တယ်ဒါကြောင့်ဒီလိုယုံနာခန္ဓာဆိုတဲ့အမိညာပညာလေးတွေတိုးပွားလာအောင်တိုးစားပေးကြပါလို့သူစီပူပါဤလေးပြပညာပွားကြောင်းမှသူနေရနာကြဤသိစိတ်နေရကြံစီရဤပုပုံသေးရမေးမြရဤဘာဘာသေးရโยสุยาหิตุสิปุปาอีเลยะปัญญาปွားจองมาถูกละตุสิปุปาอีเลยะอีเลยะปัญญาปွားจองมาเอาดิญาณก้องนี่แหละเลิกซะมาตุสิปุปาลุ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 เอาดิตุสิปุปาอีเลยะปัญญาปွားจองมาปွားจองปွားจองญาณถูกละตุสิปุปาသူပါဤလေးပြပညာပွားကြောင့်မှပညာပွားကြောင့်မှဟုတ်လားမှန်ပါရဲ့ဗျာပညာပွားများခြင်းအကြောင်းရဲ့တဲ့ဘယ်နှခုတော့လေးခုပါဗျာလူလူတော့သူစီမှုပါအေးဟုတ်ပြီကောင်းပါပြီသူစီမှုပါနေရာကြအတူဟုတ်နေရေးတာနော်မှန်ပါရဲ့ဗျာဖသပါလာလို့စပါကတာလို့ဆိုတာမျိုးလို့ဘောကဘကလာတာလို့စမကလာလို့ဆိုတာမျိုးလို့ဟုတ်လားသူစီမှုပါနော်မှန်ပါရဲ့ဗျာသူရပါလို့နာကြပါအေးဟုတ်ပြီသိရပါလို့ရန်ကြီးသိကူရမှာဟုတ်ပြီပူရပါတော့ွားများပါအေးပူရလေမေးရပါပါကြာအေးဟုတ်ပြီအားရောဘာသာကျန်တာပြောပါအေးဟုတ်ပြီတရားကိုကြားတယ်အဲ့ဒါတရားကြားဆုံးပထမသံမောက်ရေးတဲ့ဆရာတော်မင်းတော့ညာမပိုက်ဘူးခင်လည်းငါတော့ဟမ်တော်နဲ့တော်လည်းကောက်ပဲတကယ်တကယ်တော်ချက်တညာตายอ่ะตาเสียย่ออ่ะแหละเนาะมามาครับเฮ้ยมึงแกน่ะไม่รู้หรอกกูเปล่าซื้อบาบาญาขึ้นแล้วมะหุล่ะมามาครับเอ้ยเฮ้ยเอาล่ะเอาล่ะตะโบจาตะโบจาตู้ตูเนี่ยนาจาไอ้สิ่งๆเนี่ยจันเสียไอ้ผู้ปุ๊กเสียเมียไอ้บาบาเสียเปล่าสู่ไอ้ทีนี้ว่าเนี่ยปิสงเนี่ยปกกูอ่ะปัญญาญาณปွားญาลาบาได้เด้ตู้ติดบาได้เด้เนาะมามาครับจูซาจูซาดาတရားများမသိကြပါသေးနဲ့လို့တအားကြများလဲဆွေးနွေးပြီးမေးမြန်းပြီးအရင်တော့ငါမကြမကြသတင်းထောက်လန်းတဲ့အခုတော့လည်းစိတ်ပြတ်တယ်လည်းငါမထောက်လန်းတာတော်တော်ကြာပြီးပြည့်ကငါတော်စိတ်လာလားနော်မှန်ပါလားဗျာဒီတော့ကကြားရဲသတင်းလာလာပို့ဒီလူစည်းသားတွေတော်ကြရဲမနေ့မိုးလင်းပြုံးလဲဆိုစည်းရင်ကနာရောက်လာတခုလဲဆိုင်ပွင့်ရင်ဆွေးနွေးမနေ့ညာပါဟောလိုက်တဲ့ဘက်တဲ့တော့အတိတ်တွေကပါတယ်တော့အေးငါကောင်းအောင်ပတ်ပြီးပတ်ပြီးတဲ့လူကပြန်ပြန်အေးဟုတ်ပြီခုမှသတိရအားကြပြန်နော်မှန်ပါရဲ့ဗျာအဲ့ဒါဆိုင်ခင်းဆိုင်ခွေရင်မတ်တဝေပြီလာကြလဲဖျက်ကြောင်းလိုက်တဲ့ဝေပြီမလာကြတော့ဒါပဲဆွေးနွေးရဲတစ်သေးလုံးကိုတော်တော်ကြီးတိုးတက်မှုရှိတယ်နောက်ပိုင်းကျတော့တစ်သေးကြီးတစ်သေးကြီးနဲ့ကြောက်မှမပြီးပြဲမှမပြီးကြောက်ပြဲလာတော့ငါလည်းတော်တော်ကြီးစိတ်ကြက်အရင်တော့အားခဲထားတာပကုတ်ဝူစီတော့ပေါ်တော်ဝန်ဈေးဖြစ်အောင်လုပ်မဟဲ့လူစိကမှန်တာနော်မှန်ပါရဲ့ဗျာမှန်တာတယ်တော့တိတ်တော့မလွဲပါဘူးကပူတော့တာတော့မဖြစ်တယ်တပေါ်ပေါ်နေတဲ့ဘောတာမှတော့ဖြစ်ရတူပါရဲ့ဗောနော်အဲခြံလာကြည့်ရတာဟုတ်ဗျာဒါကြီးရဲ့မိမိစီးပွားရှာရက်ကိုပြက်ပွက်ရမလို့မဆိုးလိုပါဘူးအရင်တော့ဆွေးနေကြတိုင်မညမင်းမင်းများကြတုန်းကလည်းရောင်းရွက်ဝင်ရပါပဲနော်မှန်ပါရဲ့ဗျာအရာအဝယ်ပြက်အောင်လုပ်တဲ့လုပ်ငန်းလည်းမဟုတ်ပါဘူးဒါကြောင့်အလားကွယ်ရတဲ့အခေကြတော့အချင်းချင်းနီးစာနီးစာဆိုသလိုပဲကိုယ်တင်နန်းသူတင်နန်းသားချင်းမိညာဆွေးနွေးတိုင်းမင်းပြီးတော့သဘောမရှင်းတာလေးတွေရှင်းအောင်နားလည်တဲ့ပုံကတစ်ဆင့်ပြန်ပြီးတော့ဝေဖန်လို့ကိုယ်လည်းဒီအခိုက်အတန့်လေးမှာဝိပဿနာကုသိုလ်တွေဖြစ်ပါတယ်အဲ့ဒီကုသိုလ်တွေကဈေးဝယ်လောဘဇောနဲ့ညာဉာဏ်နဲ့ထုတ်ပြီးတော့အောက်လိုက်မယ်လို့ပြောနေတာတဲ့ပုံခီးရောက်
နားလည်လားနားလည်ပါပြီပူရောက်ပါเนาะမှန်ပါတယ်ဆရာအဲ့ဒီဝိပဿနာကုသိုလ်ကုသိုလ်တော့အထောက်ပံ့ပေးဟုတ်ကဲ့လားမှန်ပါတယ်ဆရာအဲ့ဒီဝိပဿနာပွားများအားထုတ်တဲ့ပုဂ္ဂိုလ်ဈေးဝယ်မပြောခြင်းဒီกว่าဒီညာလေးဝင်စားကြည့်ဟုတ်လားမလားလို့ပဲအလကားပြောတာမဟုတ်ဒီတရားလေးဝင်စားကြည့်ဈေးဝယ်လာလဲငါရောက်ပါလေမလာလဲပဲဒီတရားလေးကဝင်စားရာလောကီကုသိုလ်တဲ့တော့အမြတ်ဆုံးလို့ပြောပါတယ်ကနတိလာသမထဆိုတဲ့ကုသိုလ်တွေနဲ့မတူလို့ပြောပါရဲ့အမြတ်ဆုံးသောကုသိုလ်တရားကငါဝင်စားနေတဲ့အခိုက်ကလေး2မိနစ်3မိနစ်ဆိုရင်လည်းကုသိုလ်သောတွေကအများကြီးဖြစ်အဲ့ဒီကုသိုလ်သောတွေကချက်ချင်းမျက်ပေါက်တင်ပဲထိတာတည်းမှာဝရမီအကျိုးပေးနေပါတယ်ပထမသောတွေကအကျိုးပေးလို့ပြောတယ်ညက်ကလေးအမြတ်ဆုံးဒါရင်ဘယ်ကံလို့အဲ့လိုဝင်စားနေစဉ်းစားနေမတ်တာကလည်းမညာပူညာဖြတ်ကနေရကြလေရသွားတယ်ဒီလိုပြောပါတယ်ဒီဝယ်လိုက်လည်းငါရောက်မလာလို့ရှိရင်ဒီကြားလေးငါဝင်စားလိုက်ဝင်စားတယ်နော်မှန်ပါတယ်ဆရာဝင်စားတယ်ဝင်စားတယ်စိတ်ကောင်းကလေးအောင်တယ်ဝင်စားတယ်ဒါလို့စိတ်ကောင်းကလေးအောင်ဝင်စားနေတဲ့ကြားတယ်ငါလည်းဒီလိုဝင်စားနေတယ်ကိုပဲဆိုင်ရာငါဇီဝများခေါ်လိုက်တော့ဒီလိုတော့စိတ်ကမအောင်ဘူးပါနဲ့တော့ဝင်စားတယ်ဝင်စားတယ်စိတ်သာချကိုဖောက်တယ်မဟုတ်တာတောင်တစ်ဖက်သောဆိုင်ကဝင်ပြီးတော့ဝယ်ပြီးကဆိုင်နာတောင်ပဲဟောဒီကဝိပဿနာကုသိုလ်သောအလန့်ခွာနဲ့ဟိုဘက်မတည့်သေးဘူးဒီဘက်ဆိုင်ပေါက်နော်မှန်ပါရဲ့ဆရာဒီလိုကိုလှုပ်ပေးမှသူတို့လှုပ်မှာပေါ့သိလားကျူးစားကြပါလေဝိပဿနာကုသိုလ်သောတကယ်ကျူးပေးပါတယ်နော်မှန်ပါရဲ့ဆရာဘယုံကြည်ရှိပါနဲ့ဓမ္မဟာဝေတဲ့ခရီးဓမ္မစာရီတဲ့တရားကိုယုံကြည်လို့ကိုကတရားအထုတပြင်းစောင့်ရှောက်ပလားသူမဖြစ်တရားကပုဂ္ဂိုလ်တော်မဟုတ်ပြီတဲ့သိတယ်တဲ့ငါစောင့်ရှောက်တဲ့ပုဂ္ဂိုလ်ပါလားနော်မှန်ပါတယ်ဆရာငါစောက်ရှောက်တဲ့ပုဂ္ဂိုလ်ပါလားငါ तू ကစောက်ရှောက်သလိုသူ့လည်းငါပြန်ပြီးတော့စောက်ရှောက်နေမှပဲလို့တရားကပြန်စောက်ရှောက်တယ်တဲ့ဟုတ်ကဲ့လားမှန်ပါတယ်ဆရာဒါအလကားပြောတဲ့စကားမဟုတ်ဘုရားကိုယ်ရင်ဟောသွားတဲ့တရားနော်မှန်ပါတယ်ဆရာဒါကြောင့်ဓမ္မဟာရီတဲ့ခရီးဓမ္မစာရီဟာဝေဧကတိနာစေရားဖြင့်ရောကျင်ပုဂ္ဂိုလ်ဒီဓမ္မတရားကိုရဲ့ခရီးစောက်ရှောက်တော်သူတရားကိုစောက်ရှောက်တဲ့ပုဂ္ဂိုလ်ကိုဓမ္မတရားကရက်ကတိတဖန်ပြန်ရေးစောက်ရှောက်ပြီမှတ်တာယုံကြည်လို့ရှိရင်ဟုတ်ဖို့အခုနောက်ပြောသလိုလုပ်ပြီပိရကတာနော်မှန်ပါရဲ့ဆရာကျော်ဝိပဿနာဉာဏ်ဆယ်ပါးကြတော့ပါဠိလေးပါဠိလေးအဘောတုကဂုံဆိုတာကြောက်ကြမဲ့လာပြီတဲ့တရားမြင်လာတဲ့ပုဂ္ဂိုလ်များတရားနှစ်သက်လာတော့ဒီတရားပဲအာရုံခံနေတဲ့ပရိသနာကိစ္စသမုဒ္ဒရာဝန္တာအတွက်ငဲ့ပွက်ပြီးတာအလုံးလုံးကြီးအလုံးထဲဝင်စားကြုံနော်မှန်ပါရဲ့ဆရာမရောက်ခြင်းမှုမွယ်ခြင်းမှုမဖြစ်လို့လားရောက်နေရတဲ့ငါမရောက်ခြင်းဘူးတရားစဉ်းစားနေရတာအရသာရှိတယ်တရားမှုလျော်နေရတာအရသာရှိတယ်ယောဂဆရာပုဂ္ဂိုလ်ကညာင်တဲ့ရင့်လာတော့အဲ့ဒီဖြစ်တာနော်မှန်ပါရဲ့ဒါပြီးအရောက်ဝဲလက်လွတ်လားဆိုတော့လက်လွတ်ငတ်မှာပေါ့ငါမှမရောက်ဘူးရောက်မလို့ငါရှားမှစတဝင်းတကတော့ရှားဥဖွေဥပါပဲဆိုတဲ့အတရားပြမလွဲတာမကင်းတာအနေနဲ့ရှားဖွေတရားစိတ်ကပဲရောက်ဝိပဿနာကိုဝင်စားခြင်းနဲ့ဒီတရားကိုတွေးတောခြင်းနဲ့ဆိုတဲ့စိတ်တရားများဟုတ်ကဲ့မှန်ပါရဲ့ဆရာအဲ့ဒီပုဂ္ဂိုလ်ပြောမဟုတ်ချက်အကျိုးပေးဒီလိုဖြစ်လာတယ်ဘာလဲဖြစ်အဲ့ဒီရှေ့ရတုန်းကအင်းတိုင်းအားတဲ့လောလောနဲ့ပြည့်ရလွှားရကြီးကတော့အလုံးလုံးတယ်ဆိုတဲ့စိတ်ကြီးအကုန်ပြောက်ပြီးတော့ကြောက်ရမယ်ထားရောင်းရခြင်းနဲ့ရောင်းအောင်မရောင်းရတဲ့ဒီဘောဝိတရားတိုင်းဘောဝေဒူကလည်းငါထားရောင်းဘောမေးပြီးရှိတယ်ပြောဘောဟုတ်ကဲ့လားမှန်ပါရဲ့ဆရာအဲ့ဒါတော့ပဲရှိတော့တယ်နော်မှန်ပါရဲ့ဆရာအဲ့ဒါတော့ပဲရှိသွားတယ်အချိုးရောက်သွားတော့ငါတော့အောက်တာနောက်တာနိုင်တော့မှာပဲစီးပွားရေးဘက်ကခက်လာကြီးရဲ့လေမပူပါနဲ့ဟုတ်ကဲ့လားမှန်ပါရဲ့ဆရာ तू ကတရားချင်းတဲ့ပုဂ္ဂိုလ်တရားချင်းနေတာတရားစောင့်ဆောင်နေတာဆိုတော့မပူပါနဲ့မပူဘူးကလာကြီးမှာတော့တရားကကြီးပါလိမ့်တရားကပြီးပါလိမ့်မယ်နော်မှန်ပါရဲ့ဆရာဒါတက်ဆိုပြကိုယ်နဲ့တိုက်ရဟောထားတဲ့တရားဂျုံရင်လည်းလောက်ကြပေါ့မယုံလည်းလီပေါ့ကွာနော်မှန်ပါရဲ့ဆရာဒါပေမဲ့ငါကုနာပြောတာတွေကမှတ်တာစိတ်ကောင်းသလိုကောင်းဖြူကြောက်ကြောက်နဲ့ဝေဒူလာရောက်မယ်ဝေဒူမလားနေမယ်တောက်ကြီးကြောက်ကြကြမလို့ငါတရားတွေးနေတာကတမနာမုံရက်တဲ့ကုလူကြီးရတယ်ဆိုတဲ့အနေအချင်းနေတယ်အဲ့ဒါလို့ဒီကုလားပြောလို့ဘေးနာကဆိုင်ဝေဒူဝင်းဆိုင်တာတော့မတည်ဘာဖြစ်လို့ဒီကကိုဝင်စားတဲ့တရားလက်ရခေါ်တော့မှန်ပါရဲ့ဆရာမတည်ဘူးမတည်ဘူးမတည်အောင်ကိုဖြည့်ပေးရတယ်မတည်အောင်ကိုဖြည့်ပေးရတာဘာလို့မတည်မှဝေဒူကြီးဆိုင်တာမဟုတ်လားမှန်ပါရဲ့ဆရာအဲ့ဒါမယုံမရှိနဲ့တကယ်ယုံတကယ်ယုံအဲ့ဒါကတကယ်ယုံပြီးတော့သာဒုစရပုံပြီးထားတယ်ဆိုလို့ရှင်ကွာဘယ်လောက်ပြရောက်လို့ဝယ်လို့ကောင်းလိုက်မလဲလို့နော်မှန်ပါတယ်အမှန်တန်ကောင်းအင်းတန်ကောင်းအဲ့ဒါကြောက်ကြမှုလည်းမရှိဘူးလို့တယောက်နဲ့တယောက်အလှူရလဲခေါ်ကြလည်းမရှိဘူး
တယောက်ခေါ်တဲ့ဈေးဝယ်တယောက်ကလည်းပြေဆောင်တခဲခဲနဲ့ထိုးရလည်းမရှိမိကိုရလည်းမရှိနော်မှန်ပါတယ်ဆရာသင်ကျေတန်ရှင်းသောပစ္စည်းရှာကိုခြင်းမျိုးရောက်အဲ့ဒီကရှာဖို့လို့ရလာတဲ့ဥစ္စာပစ္စည်းနဲ့ဒါနမှုအစွတ်စုဆိုတဲ့ကုသိုလ်ကောင်းမှုပြုမှတကယ်မဟာဗလာမာနိတန္တအကျိုးတွေပေးပါတကယ်ယဟန္တာညာနဲ့တွေ့လို့ရှိရင်ဒိဋ္ဌာဓမ္မဝရမီရအကျိုးတော်ပေးနိုင်တဲ့ဓမ္မရလက်တပစ္စည်းခေါ်တော့မှန်ပါတယ်ဆရာဒါကြောင့်ဈေးကူဈေးသားညာလဲပြန်ပြီးတော့တရားဘက်ကကျူးစားစမ်းပါအောင်လို့တရားတကြီးကဈေးဝယ်များရောက်လာတော့ပဲတခုခုစီအရင်နဲ့မတူဘူးရဲ့ဘယ်နာသွားလိုက်သွားလိုက်သင်္ဍန်တရားဆွေးနွေးရဲ့သင်္ဍန်စကားပြောရဲ့ရောက်လာဝယ်ရတစ်ဖက်တရားဆွေးနွေးတာတစ်ဖက်အရင်နဲ့ကိုမတူဘူးဟဲ့တရားတကြီးကခရီးဝယ်လာတဲ့ဧည့်တွေကမြဲသွားတော့ပဲတမနာကျုပ်ဒီမင်္ဂလာရှိပါတယ်လို့နော်မှန်ပါရဲ့ဆရာဒါပဲလားကျုပ်ဒီမင်္ဂလာရှိဖို့ပြောတာဟုတ်ပါဘူးဒါပဲလားဆိုပုံသောသောကပြောသလိုတကယ်ဝိပဿနာကုသိုလ်ဇောကြီးလဲသစင်ပြီးသစင်သစင်ပြီးသစင်ဒီရက်တက်လို့အများအားတိုးတက်နေပါစေလို့ဒီကုသိုလ်ဇောကြီးကတဖန်ပြန်ပြီးတော့အထောက်မှပေးလို့ကိုယ်စိတ်နဲ့ပြချမ်းသာမှုကြီးလဲရပါလိမ့်မယ်လို့နော်မှန်ပါရဲ့ဆရာဒီကသိဉာဏ်ကသိနဲ့ကျင်းကျင်းနိုင်တဲ့အန္တရာယ်ကသိနဲ့ကျင်းကျင်းနိုင်တဲ့လက်သက်ပကလည်းရှင်နိုင်တယ်လူဝင်ဆန္ဒလည်းပြည့်ဝနိုင်တယ်နော်မှန်ပါရဲ့ဆရာပေါင်းကျိုးချမ်းသာမင်္ဂလာအဝအနေနဲ့ပြည့်စုံတယ်ဘာဖြစ်လို့အမြတ်ဆုံးသောကုသိုလ်တရားခေါ်ပါတယ်လို့နော်အဲ့ဒီဒီအောင်တိုက်တွန်းပေးလို့မှမလောက်လည်းပဲမရဘူးပကွာနော်ကျိုးစားကြပါကျိုးစားကြပါပြတယ်လူလည်းပြအားရှိအောင်ဆိုသလိုပဲတတိယလေးလည်းပို့ကြပါပကွာနော်မှန်ပါရဲ့ဆရာဘယ်လိုမြင်တယ်ဘယ်လိုထင်တယ်ဘယ်လောက်အားရှိကြကောင်းလာတယ်ဒါပေမဲ့တတိယတော့အဲ့ဒါဈေးတွေလည်းငါပြောတာပါအရာတွေအနေအချင်းအခုတစ်ပတ်မှဖြတ်ထိုးနဲ့လိုက်လာတဲ့လူသားတွေရောအခုတစ်ပတ်အစကပါလာတဲ့လူတွေရောဆိုလို့ရှိရင်ဖြင့်ပြန်ကြားရေးဌာနကပြန်ကြားတဲ့သတင်းစကားတွေကြားတော့ငါလည်းအများကြီးအားရှိပါလေကွာနော်မှန်ပါတယ်တော်တော်ကိုမဲ့မဲ့ဘောနဲ့လိုက်လိုက်လဲလဲဆိုလို့ပဲခုမှတရားစစ်တရားမှတွေ့ရလို့တို့တော့ဘာမှတတာဖြစ်နေပေါ်ပြီးရောဒီရောဖြစ်နေပေါ်ဆိုတဲ့တဲ့နေပို့လို့လေကြားပါရဲအမနာမလဲဝမ်းတာပါရဲဒါပြီးတဲ့ဈေးဘက်ကနည်းနည်းလေးညော့မမပြီးညော့သွားတာလားတရားထုတ်ပေါ်ပြောနေခြင်းဖြစ်ပါတယ်ဒါကြောင့်ဈေးသူဈေးသားလဲအရတူအရသားများလိုပဲတိုးတက်တဲ့တိုးတက်တယ်ဆိုတဲ့အနာနေကိုကြားကျင်လုံးလုံးတိုက်တွန်းပေးနေတာတို့လည်းကြိုးစားကြပါအေးစီလည်းမတိကြပါနဲ့နော်မှန်ပါတယ်ဆရာဒါကြောင့်ခုနပြောသူသူစီဘူးပါဤဒီပြပညာပွားကြောင့်မှတ်ဆိုတဲ့သင်္ကာလေးလည်းမှတ်တာဟောတို့ဒီလေးချက်နဲ့အလုံးလုံးနေချင်းတို့တိုးတက်မှုရှိမှာပဲတို့လည်းအတိညာပညာလေးနဲ့တိုးတက်မယ်ဒါပဲလားမဟုတ်သေးဘူးတကယ်ကိုပဲကောင်းကျိုးချမ်းသာအဝဝပေးနိုင်တယ်ဆိုတဲ့ဝိပဿနာကုသိုလ်ဇောရီတဲ့တို့တိုးတက်မယ်လို့ဟုတ်လားမှန်ပါတယ်ဆရာဒီစားမှာကွာမြတ်တော်တက္ကဒီပြားလေးဝင်စားကုသိုလ်ဇောပေါင်းဘယ်လောက်ရကတိ4000နဲ့ကတိ4000နဲ့4000နဲ့7800ဆိုရနော်မှန်ပါတယ်ဆရာရောက်လားများပါတယ်ဆရာဒါတစ်စက္ကန့်လေးတွေ့ကြတာတစ်စက္ကန့်လေးတွေ့ကြတာသမီးလောဝင်စားမယ်ဆိုလို့ပြောကြပြီနော်မှန်ပါတယ်ဆရာနားမီးလောဝင်စားမယ်ဆိုပြောကြပြီအဲ့ဒီဇောရီဟာအခေါ်တိကံဖြစ်တာကပထမဇောနဲ့ပထမဇောခေတာပါတော့အကျိုးပေးခြင်းရောက်လို့မပေးရင်ပျောက်သွားပါဘူးအလဲဇော၅ပါးက၅ချက်ကတော့ဘယ်တော့ပျောက်ကောင်းကြောက်ပါမလားကြောက်ပါပါဦးဒီဒါကြောင့်ဒီသိညာလေးတွေဝင်စားတဲ့ပုဂ္ဂိုလ်များပြေးသွားပြီတဲ့တရားတဲ့လူပြည်တော်မလာဘူးပထမဆုံးနတ်ပြည်ပြည့်ရမယ်နတ်ပြည်ရောက်ရင်မဟာသောတာပန်အစ်စ်ဖြစ်ပါလိမ့်မယ်ဆိုတာအဲ့ဒီမပြောက်ကောင်းမပြေကောင်းတဲ့ဝိပဿနာအလေဆုံးငါးချက်ဒီအခြေခံထားပြီးတော့ပြောကြားခြင်းဖြစ်ပါလေဒီနော်မှန်ပါတယ်ဆရာသဗ္ဗတန်ဖို့ရှိတဲ့သောရီပါလို့အလေဆုံးငါးချက်ကောင်းကျိုးချမ်းသာမင်္ဂလာအဝါနဲ့ပြည့်စုံခြင်းပြေးမယ်ဒါပဲလားဟုတ်ပြီမရသေးဘူးဆိုတော့မက်ကူလည်းရစီပဲเนาะမှန်ပါတယ်ဆရာကုသိုလ်ဇောရီအထောက်ပါပေးရဒေဝိဇာကြီးပြီးတော့အဲ့ဒီဝေထားတဲ့ဝိဓိစင်သားရဲ့စာရွက်မှာအောက်ဆုံးကရေးထားတဲ့တူတူလေးချင်းချင်းနဲ့မှတ်ဖွယ်ဆိုတဲ့သင်္ကာလေးလေးပဲအရာကျက်ထားကြဖတ်ဘူးလားမင်းတခါတော့ပါဘူးလေဩတခါတော့ဘောကတခါဆိုလဲပါလို့เนาะတခါဖတ်ဘူးလားတော်လားဘောဟုတ်လားရေစားကြောင်ကြောင်များပေါက်ဒီပါနဲ့ကွာတကယ်ပါသားကြောက်တဲ့သင်္ဃာလေးပါဒီဝိဇာလည်းပြက်တာကျွန်တော်လည်းမရသေးတဲ့ပုဂ္ဂိုလ်များရအောင်ပြက်နောက်ဆုံးကျတော့အဲ့ဒီသင်္ဃာလေးနဲ့အတိတ်ပဲရှင်းပြီးတော့တို့ဝိဓိစင်ကမှဒီကုတ်ထုတ်ပဲလို့သူတို့ယူရတာလေနော်
မှန်ပါတယ်ဆရာဒါလေးလေးရောက်ကြည့်တာဒီအတိပဲပြန်ရှင်းတော့ကိုယ်ကွင်းပြအောင်ကိုယ်လည်းအပြင်းပြဆိုတော့ဒါလေးရွတ်ကောင်းလားကွယ်ကောင်းပါတယ်ဒါလေးလူစားကြပါခေါ်တယ်တဏှိအစလည်းယတုဧဝယတုလေးတွေခေါ်တယ်နော်မှန်ပါတယ်ဆရာယူလို့လည်းကောင်းပါတယ်ဒီပြတဲ့ခင်းနေသိုးနေပဲစားညီးနေပဲစားဒါလေးတွေညီးကြတော့ကောင်းလားကောင်းပါတယ်ဒီကုလူပဲဖြစ်နော်ဒါကြောင့်အခုပြထားတဲ့ဝိသိအစင်အဖြစ်ရုပ်ဖြစ်ပုံနာဖြစ်ပုံလေးတွေကိုသိသိချာစဉ်းစားကြည့်တဲ့အခါကျတော့ဥပစုံကြီးကြည့်နေတဲ့အခါမှာဒုပပိဒုပပမာလိုကျန်တော့ဖြစ်ပြီးဖြစ်ရဖြစ်ပြီးဖြစ်လို့အစ်စ်တွေဆက်ကဆက်ကဖြစ်တာမြင်တော့အားဖြင့်ဘဝကြီးပြသွားပေါ့နောက်တာကြီးမပြောနဲ့ဘာမှဖြစ်ဘူးပေဆုံးလောင်ဆုံးဆိုတဲ့လောင်တုံးဆိုတဲ့အုတ်စီတာဒိဋ္ဌိကယုံကြည်မှုမရှိပါဘူးနော်မှန်ပါတယ်ဆရာအလိုလိုပြေးပြီးသားရှင်းပြီးသားပြည့်သွားဟုတ်လားဒါပြီးအခုပြည့်နေတဲ့ရုပ်ရှင်နာရှင်လေးတွေဒီပြည့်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 ဆိုတော့ဘေခဏကိုကြည့်နေတော့အဖြစ်ဘေစုပ်ကိုမြင်တော့အဖြစ်တပြည့်တက်ပြည့်နေတာမြင်တယ်ဆိုလို့ရှိရင်ဖြင့်ဘဝကြီးကြီးဖြစ်ပြီးလို့ရှိရင်ဘယ်တော့မပြည့်ဘူးဆက်ကဆက်ကတစ်ဆက်တည်းလာနေတယ်ဆိုတော့ဘဝကြီးတတရဝါရတတရဒိဋ္ဌိဒါတော့ယုံကြည်လို့ဖြစ်ပါအောင်လားမဖြစ်တော့ဘူးဘယ်နဲ့ဒီမှာဖြစ်ဒီတော့တို့လူစုကအခုပုဂ္ဂလတ္တအတ္တဇူဝဆိုတာလုံးဝကိစ္စိတ်နေတယ်လုံးဝမရှိဘူးယုဒမနန္ဒမခန္ဓာငါးပါးသာအခုပြင်ထားတဲ့ဝိတ္တိအစဉ်တိုင်းစက်ကလေးများပွားနေသလိုသန္ဒရာစနိဗ္ဗာန်ကြအောင်ပွားနေတာပဲတစ်လုံးဖြစ်တစ်လုံးပြည့်တစ်လုံးဖြစ်တစ်လုံးပြည့်အဲ့ဒါမြင်တဲ့သမာဓိတိညာအမြင်မှရလို့တတ္တရာအစွန်းနဲ့အုတ်စိတာအစွန်းကဘုလုံးကြည့်လူပိသားတွေပါလို့နော်မှန်ပါတယ်ဆရာဘယ်ကဘုရားပုံပိသားခေါ်တမတမဝန္တာစရာကောင်းဒီပြည့်ပြုတ်သွားရင်မနေပါဘူးဟုတ်ကလားဒါကြောင့်သမ္ပတ္တကာရကောနတ်တိဝိပါကတ္တဝိရကောသုဒ္ဓဓမ္မပောတ္တိကုသိုလ်ကအကုသိုလ်ကလုံနေတဲ့လုံတတ်တဲ့ပုဂ္ဂိုလ်တော်ကအတိတ်ကလည်းမရှိခဲ့ပါဘူးရှိရလားမရှိအောင်ကြဒါမြတ်စွာဘုရားကိုရမက်ကသတ္တမမြတ်စွာဘုရားကိုရမက်လက်ထက်တုန်းကတခါတူကဘယ်လူတွေလူတို့ငါဘုရားလက်ထက်ဘာလာဖြစ်တယ်ဟောတာတော့ဘယ်နဲ့လုပ်ပါမေးဘုရားဟောဘူးလားမှန်ပါတယ်ဆရာဟောအဲ့ဒါကြပါလေလူပါဒီလိုဆိုထားတော့ကမ္မတ္တကာရကောနတ္တိကမ္မတ္တကုတုကအကုတုကနှခုကာရကောပြုတ်တတ်သောလုတ်တတ်သောပုဂ္ဂိုလ်တော်ဝါဒီနတ္တိမရှိကုတုကအကုတုကလုတ်တတ်တဲ့ပုဂ္ဂိုလ်တော်ဝါဒီရှိပါဘူးတဲ့ဘုရားလည်းဟိုဟောထားတော့ပတ္တမကျောဆရာပြုရမက်လက်တဲ့ကတခါတည်းအောင်ဒီမြတ်စွာဘုရားပြုရမက်လူတန်းလို့ယခုငါဘုရားလက်ထက်လာပြီးတော့သဖြည်းကြီးဖြစ်တယ်ဟောပေါ့ဘယ်နဲ့လုပ်ပါအခုတော့ဘာမှလုံအောင်မဟောပါဘူးအော်ကုလကဘုလောဟောတာလားမှန်ပါရဲ့ဗျာလုတ်တက်တဲ့ပုဂ္ဂိုလ်တော်တော့မရှိဘူးလားမရှိအောင်ဗျာဒီဒါပေတမီးရရဲ့မှန်တော့မပြောတတ်လို့အမှန်ကတော့ဟောရတာဒေသနာလုတ်တာဒေသနာပရိယေဒေသနာနဲ့ဟောသွားတာပရိယေနဲ့ဟောသွားတာနော်မှန်ပါရဲ့အမှန်ပုဂ္ဂိုလ်တော်မရှိပါဘူးတဲ့ဒါကမ္မတကာရကောနတ်တိကမ္မတကုတုကအကုတုကကာရကောပြုတ်တဲ့လုတ်တဲ့တော့ပုဂ္ဂိုလ်ဒီနတ်တိမရှိဝိပါကတ္တသသူကုသကအကုသကဒီဟုသောအကျိုးတရားကိုဝေရကောခံစားတတ်သောပုဂ္ဂိုလ်တိနတ်တိမရှိဒီကုသကအကုသကတရားတွေအကျိုးတရားတွေခံစားတတ်တဲ့ပုဂ္ဂိုလ်တော်လည်းမရှိပါဘူးကြနော်မှန်ပါရဲ့ဆရာဒါပြီးလည်းသူဘုရားဟောတော်ကြပြီလုံငယ်တော့ရသော်ဘုရားကုရမကလမတ်သော်ဘုရားကုရမလက်ထက်တော်အခုလိုပဲအတူတနာပြုလို့ငါဘုရားလက်ထက်တော်ဟောရင်လာပြီးတော့တထည်ကြီးဖြစ်လို့ဟိုတထည်ကြီးတွေခံစားရတယ်လို့ပြောပြပေါ့ဆက်လုပ်ပါပရိယေနဲ့ဟောတာပါဗျာ။ဟောပရိယေနဲ့ဟောတာတော်လာပြီသိုးလာပြီ။ပရိယေဒေသနဲ့ဟောသွားတယ်လား။မှန်ပါတယ်ဆရာ။ပရိယေဒေသနာဆိုတာဘယ်ဒေသနာခေါ်တာလဲ။သုတ္တန်ဒေသနာ။အေးဟုတ်ပြီ။မှန်ပြီလား။မှန်ပြီပါ။သုတ္တန်ဒေသနာပရိယေနီးနဲ့ဟောတာနော်။မှန်ပါတယ်ဆရာ။နားလေ။နားရပါလား။အဘိဓမ္မာဒေသနာဆိုတာကမုတ်ချဒေသနာခေါ်တယ်နော်။မှန်ပါတယ်ဆရာ။တတ်ရဲ့တဲ့။တဘာဝအပြည့်ဟောသွားတာသူမှအမှန်ကအတိအကျဆုံးယက္ခဓမ္မဒေသနာ။နော်မှန်ပါရဲ့ဗျာဘိဓမ္မာဒေသနာကြယက္ခဓမ္မဒေသနာတဲ့တဏိမုတ်ချဒေသနာတဲ့ဒါရိုက်သဘာဝအပြည့်ဟောပါတယ်တရားနော်မှန်ပါရဲ့ဗျာဒါကြောင့်သဘာဝအပြည့်မုတ်ချဒေသနာဘိဓမ္မာဒီနဲ့ဟောတော့ကာမတ္တကာရကောနတ္တိကုတုကအကုတုကလုတ်တတ်တဲ့ပုဂ္ဂိုလ်တော်မရှိခိုင်လားကွာခိုင်ပါရဲ့ဗျာဒုက္ခသဘာဝရှိတယ်မို့လားမှန်ပါရဲ့ဗျာဟေးဝိပါကတ္တဝေရကောတဲ့ထိုကုတုကအကုတုကကြီးအကြောင်းတော့ပေးလာတဲ့အကျိုးတရားတွေလည်းခံစားတဲ့ပုဂ္ဂိုလ်တော်မရှိဘူးရှိပါ့မလားမရှိပါဘူးဗျာရှိဘူးကွာဒါကြောင့်အကြောင်းနဲ့အကျိုးဆိုတဲ့တရားနှစ်ပါးရှားကြည့်ဒါရှိနော်မှန်ပါတယ်ဗျာအကြောင်းလေး
ခံလိုက်အကျိုးတွေပေါ်လဲအကြောင်းတွေခံလဲအကျိုးတွေပေါ်လဲဒါမှရှိပုံပုံသူဘယ်ဆရာများအဲဒါကြောင့်သုတ်တန်ကြီးတဲ့ဒီလိုဟောတယ်အဘိဓမ္မာကြီးတဲ့ဒီလိုဟောတယ်လို့ပရိယေနားလဲတာနော်မှန်ပါတယ်ဆရာတော့ကြတော့ကကုသိုလ်ကအကုသိုလ်ပြုလိုက်တဲ့ပုံပုံလည်းမရှိဘူးသူကုသိုလ်ကအကုသိုလ်ကြီးအကျိုးဆက်ခံစားရတဲ့ပုံပုံသူလည်းမရှိဘူးတရားလေးလည်းရှောက်လို့ပြောင်းတော့မှန်ပါရဲ့ဆရာဖြစ်ပါလားဒီလိုလို့မဖြစ်ပါဘူးဆရာပုံပုံသူမရှိဘူးသူပြောကြတဲ့ဝင်ခိုးဖြစ်ပါမလားမဖြစ်ပါဘူးဆရာဖြစ်ဘူးကွာဒါလည်းသူတင်တာအခုကြီးတယောက်ပြောတယ်ตัวแตกกะขวาพี่တော့งาမရှိงาโกမရှိปกกูตระမရှိงาဥစ္စာပစ္စည်းမရှိဒီလိုแตกกะขวาကနေပါလေ तू อ่ะသဘောอ่ะရှင်းသွားရှင်းသွားတော့အိညာစဉ်းစားတယ်ငါသတင်းကြားလာပြောစဉ်းစားတယ်ဘယ်နဲ့စဉ်းစားလဲဆိုတော့ปกกูตระမရှိတာလဲအမှန်ပဲงาမရှိงาโกမရှိတာလဲအမှန်ပဲပြီးတော့งาမမရှိပဲねงาဥစ္စာပစ္စည်းရှိတယ်ဆိုတာလဲအမှန်မရှိဘူးဆိုတာလဲအမှန်ပဲလို့ဒါရုံးမတော်ဆက်ငါ့ရညသကိုးများလာခိုးရင်ငါဘယ်လိုပြောတားပါမလို့စဉ်းစားနော်မှန်ပါရဲ့ဗျာငါလည်းမရှိဘူးငါဥစ္စာလည်းမရှိဘူးဒါသကိုးကဝင်ခိုးတော့ငါဘယ်နဲ့လို့ပြောပါမလို့ဟုတ်လားစဉ်းစားရဲ့တဲ့နောက်တော့အကြံဉာဏ်ပေါ်လာဘယ်နဲ့ပေါ်လာဟဲ့သကိုးနေဥစ္စာဘုံချရဲ့နော်မှန်ပါရဲ့ဗျာဟဲ့သကိုးနေဥစ္စာဘုံချရဲ့နောက်သာလို့ပြောရင်တကူကပြာဟေတုတက်မှာသူစိုးလို့ကွာတော့မှန်ပါရဲ့ဗျာတရားနဲ့နည်းနည်းနဲ့ဖြီးသာဖြစ်နေမှာစိုးလို့မို့လားစိုးပါရဲ့ဗျာဟဲ့တကူငါ့အမယူတဲ့ဆိုဟမ်အဖိုးကြီးကတက်ကလည်းကွာပြီးဘယ်နဲ့ငါ့အဖြစ်ပြလိမ့်ကျိုးရမဟုတ်လားမှန်ပါရဲ့ဗျာအဲ့ဒါလည်းမပြောအောင်သူကကြံလုံးထုတ်လိုက်တာနောက်တော့သဘောပေါ်လာဟမ်ဘယ်နဲ့လို့တားပါအာဒီလိုတားပါဘယ်နဲ့လို့တားဟဲ့တကူနဲ့ရမဟုတ်ထားရဲ့တရားကြားရတယ်တော့မှန်ပါရဲ့ဗျာဒါကြောင့်ကာမတကာရကောနတ္တိဥပကပ္ပတဝေရကောသုတ္တရမဘူတံတိစီရပါဠိယကျူတာလုတဲ့ပုဂ္ဂိုလ်လည်းမရှိခံစားတဲ့ပုဂ္ဂိုလ်လည်းမရှိဘူးဆိုတော့ခင်ရလည်းမလို့ပါဘူးနော်မှန်ပါရဲ့ဗျာဒါသုတ္တန်တရားပြင်ဟောတာဒါအဘိဓမ္မာတရားပြင်ဟောတာလို့ကိုယ်ကပရိယေသိတာဟုတ်လားဒါကြောင့်သူများကလူဆိုလူပဲသူများယောက်ျားမိန်းမဆိုယောက်ျားမိန်းမသူများပုဂ္ဂိုလ်တော်ဆိုပုဂ္ဂိုလ်တော်ပေါ့သူများအသက်လေးကြဆိုအသက်လေးကြပေါ့နော်မှန်ပါရဲ့ဗျာသူများတုံတိုင်တောတောင်ကြီးနေအိမ်ကျောင်းဆရာဆိုလဲကိုယ်ကလည်းအိမ်ကျောင်းဆရာပေါ့လို့ဒီလိုတရားလေနော်မှန်ပါရဲ့ဆရာဟာကြီးမမလို့ဒါပြည့်ကိုအသိဉာဏ်လေးရရှိကြတယ်ဘယ်လိုတော့အာဒါရီကသမှုရီပညာပါဇက်ကတက်ခေါ်နေတာအမှန်စင်းသေးချာကြည့်တော့ယုံဉာဏ်ဓမ္မကြီးဘာမှရှိဟုတ်ကလားမှန်ပါရဲ့ဆရာဒီပြည့်ရရှိတာမို့လားရှိတာပါဘယ်ဒီပြည့်ရရှိတာဒါဘုန်းကြီးကဆေးဟုတ်ကြီးတဲ့လူကြီးလိုပေါ့ကွယ်ကိုချီးသွားတဲ့ကလေးတွေကသတဲ့အမေလိုပေါ့ကိုချီးသွားတဲ့လူပဲကလေးတွေကဆင်ကြီးမြေတော်ဆင်းဆင်းတဲ့ပါဇက်ကလည်းအော်တယ်တကယ်ဆင်မလို့ကြောက်လဲကြောက်တယ်နော်မှန်ပါရဲ့ဆရာဒါလည်းဒီကလေးစီတဲ့ကလေးအမေကတော့ဆင်လို့ကပါဇက်ကခေါ်တယ်တကယ်ဆင်ပုံမှန်တော့လူပြီးတယ်ပေါ့လားသိရတယ်ဆရာအဲဒီကလေးဒီနဲ့မအေးပြီပေါ့ကွယ်ဒီအမျိုးလိုပေါ့ဒါကြောင့်ဒီတက်ကဒီဒီကွာပြီးရှင်ပြီးတာတတ္တရာဇောဥစ္စေတာဇောလွတ်ပြီးသားဆိုတဲ့ပုံကိုများတော့သမရိတိညာအမြင်မှန်ကြီးရထားပြီတဲ့ယက်စီကအမြင်ရပဲလေဘယ်နဲ့နေရသမှုရိသစ္စာမချိုးမဖောက်ပြည့်စည်ကောင်းသူများဖြူလဲဖြူရတာသူများလူဆိုလူပေါ့ဒါလို့မဟုတ်လားမှန်ပါရဲ့ဆရာဒါပေမဲ့ကိုယ်အပညာလေးကပြီးကြတယ်အမားကပါဇက်ကတာခေါ်ထားတာသမုတ်တာလားဟုတ်ကိုမဟုတ်ဟုတ်တာတော့ယုတ်တဲ့နှစ်ပါးလို့ဒီပြီးလေးထားမို့လားမှန်ပါရဲ့ဆရာဒီဒါကြောင့်အညိုးမျိုးအဖုံဖုံဆိုလိုပဲတချို့လဲဒီသမှုရိပစ္စာလေးချိုးဖောက်ဖြစ်စီလို့လို့ကမောက်ကမာရီဖြစ်လို့ဘယံပရာရီဖြစ်သမဏကြောက်ရကောင်းညော့မိစ္ဆာသာဒိဋ္ဌိဆိုတဲ့စကားကြားဘူးလားကြားဘူးဆရာပေရောရပါတာရပါစံယောရဲ့မိစ္ဆာသာရင်ဒိဋ္ဌိတဲ့ကြောက်ကြောက်ကောင်းတယ်နော်အယူဆအယူဆမတတ်ရနော်မှန်ပါလားဗျာကဲအခုမေပုဂ္ဂလတတ္တအတ္တသူကမရှိဘူးပုဂ္ဂိုလ်တော်ကမရှိဘူးလို့ဆိုတာလည်းမသိဘူးလားသိလားတကယ်ရှိသလားတကယ်ရှိတော့မရှိအောင်တကယ်မရှိတော့မှန်ပါလားဗျာဒါတော့တကယ်ရှိတဲ့သူလုံးလို့တကယ်မရှိဘူးလားမရှိအောင်ဗျာတကယ်မရှိဘူးဆိုပြီးတော့သူတတူရဲ့ဥစ္စာကိုမေတ္တာခိုးပဲပုဂ္ဂိုလ်တော်မရှိသေးပဲဒါဒီပစ္စည်းတွေယူတော့ဘာပြောမှလို့ဆိုထားယူလိုက်ဟုတ်ကလားမှန်ပါရဲ့ဗျာဒီလိုယူရင်မင်းအပြစ်မရှိတော့ရှိသလားအပြစ်ရှိရတယ်ဗျာလောကပြည်လည်းရှိသေးလားမှန်ပါရဲ့ဗျာသံဃာပြည်ကိုရှိရတယ်ဗျာရှိရဲ့နော်မှန်ပါရဲ့အဲ့ဒါကြီးအဲ့ဒါကြီးအဲ့ဒါသမှုရိပစ္စာမင်းတို့ကချိုးတယ်ဟုတ်လားမှန်ပါရဲ့ဗျာဘာမှလည်းကြည့်လို့ရှိရင်ပုဂ္ဂိုလ်ဆိုင်လို့ရှိသေးသလားမရှိပါဘူးသူတို့ရှိသေးသလားမရှိပါဘူးအဲမင်းအမြင်ကပရမတ်မြင်တာတော့ဒီပရမတ်မြင်တဲ့ထားပြီးတော့သူတို့ကဥစ္စာမမိအောင်သွားခိုးလောကဖြစ်လဲရှိတယ်သံဃာဖြစ်လဲရှိတယ်တဲ့
ဟုတ်ကဲ့လားမှန်ပါတယ်ဆရာအဲ့ဒါသမှုရိပစ္စာမြတ်စွာဘုရားပုရမသမှုရိအနေရချင်းလဲမှန်တယ်လို့ဟောတာတရားတော်ပြီးချိုးပဲဖြစ်စည်းတယ်ခေါ်เนาะမှန်ပါတယ်ဆရာဘယ်လိုမလုပ်ရဘူးတဲ့အကယ်တမ်းဒီဒီအီဝါရာကြီးဖြစ်ပေါ်လာလို့ရှိရင်ဟာပုဂ္ဂိုလ်တော်ကောင်ရှိပဲပဲသူရဲ့ခိုင်းမှန်ရှိပဲပစ္စည်းတွေယူပြီးယူလာလို့ဒီလိုညာမျိုးပေါ်လာတော့အဲ့ဒါပရမတ်ကိုမြင်လောက်တဲ့နေရာတွေမရဖဲနဲ့ဒါရဲဆရဲတကူတိုးပြီးတော့အယူကသန်းလာလို့နော်မှန်ပါရဲ့ဆရာဒါကြောင့်ရော့ရင်မိစ္ဆာသာရင်ဒိဋ္ဌိဆိုတော့သူဒိဋ္ဌိဖြစ်သွားပြီနော်မှန်ပါရဲ့ဆရာရော့တော့ဝတ်တာသလားတဲ့ရော့တာပါတော့ပုဂ္ဂလတ္တအတ္တဇီဝမရှိဘူးဆိုတော့ရုပ်ကိုမယုံရုပ်ရမနာမခန္ဓာငါးပါးသာရှိတယ်ဆိုတော့မယုံနော်မှန်ပါရဲ့ဆရာပုဂ္ဂိုလ်တော်ရှိတယ်ပတ်နေအဲ့ဒါရော့တယ်ပေါ့